Messi daga punta gaima Asin yomyo window daila Mienti senya Piepwa pieya Nam yeswe julwe deitima Nabau daga punta gaima Atayomyo window daila Jadi senya Piepwa pieya Jasa yulwe deitiva Nakang daga puenta gaima Anayomyo window daila Nanti senya Piepwa pieya Nana swe yulwe deitiva Shabau daga punta gaima Ko pang daga puenta gaima Atui yomyo window daila Titi senya Piepwa pieya Ngati swe yulwe deitiva Mana daga puenta gaima Atayomyo window daila Jadi senya Piepwa pieya Ngajan swe yulwe deitiva Hậu bien piang le daga yo Champi nyutta daga nan Yung nan pi se ngam swe Kwa nye deitima Hậu bien piang le daga yo Champi nyutta daga nan Yung nan pi se ngam swe Kwa nye deitima Miền đại mà đi xin giam ba Miền mà mẹ thì sẽ đây đi qua Yebuddha ilusana dogu tibi Yebuddha dharo mugere tiya dhamma dwiko thodo twin twin khanda nyan yauk thissa sai thabo pa aung Tunti nyum pya soma thwa kere Jesu ro shin agama Pandita Mogul Siaro Bhayajiနိုင်ငံတော်ဗဟိုသံဃာဝန်ဆောင်အောင်စကြဆရာတော်ဖျားကြီးဗတ္တန္တဝိမလဗုဒ္ဓိရန်ကုန်မြို့မိုးကုတ်ဝိပဿနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွားရေးဖွဲ့ချုပ်ကြီးနာယကပြည်တွင်းပြည်ပသာသနာပြုနယ်လဲဓမ္မကတိကကမ္မထာနာစတိယအောင်စကြမိုးကုတ်ဝိပဿနာဓမ္မရိပ်သာကြီးဤဥစည်းပရဏမဟာနာယကဖြစ်တော်မူသောဆရာတော်ဗတ္တန္တစန္ဒတိရိအစရှိသောပတိယပฏิပတ်ဆရာသမားများတို့၏ကျေးဇူးတော်ဂုဏ်တော်တို့ကိုဥထိတ်မှထားလျက်နန္ဒဝန်ကျောင်းတိုက်ကြီး၏ဥစည်းပရဏနာယကဆရာတော်ဖြစ်တော်မူသောဗတ္တန္တနိမိတမထီမြတ်၏ဤမြတ်နုတွေ့သောဘုံရိပ်ကံရိပ်မေတ္တာရိပ်တို့ကိုခိုးလုံလျက်ဘဝသန္တရာဆက်ဆက်ကမိအပဆွေမျိုးညီကိုမောင်နှမမတော်ဘူးသူမြည်သည်မရှိကြလေကုန်သောနကုလမာတာနကုလပိတာမိဟောင်းဖဟောင်းဆွေအောင်မြို့ဟောင်းအလုံးသောတရားနာပရိသတ်အပေါင်းတို့ကောင်းတို့အားဥစီမြဉာဏ်မိသမျှပဋိစ္စသမုပ္ပါသစ္စာ၄ပါးမူတည်ထားပြီးတော့ကျေးဇူးဆက်ဟောကြားပေးမယ့်တရားတော်ကတော့မပဲလိုက်တော့မိုက်ပဲပါဆိုတဲ့တရားဓမ္မနဲ့ကျေးဇူးဆက်ဟောကြားပေးပါမယ်တရားဓမ္မများကိုစတင်ပြီးတော့မဟောကြားမနာကြသေးခင်တရားပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးဤဂုဏ်တော်တို့ကိုအာယုံပြုပြီးတော့အလုံးကိုစီလက်အုပ်ချီ၍လိုက်ပြီးတော့ဆိုလိုက်ပါဗုဒ္ဓကုဏံအနန္တံအဟံဝန္ဒမိပါဖယာဤလူဘဝအယတော်သည်မြတ်ဗုဒ္ဓရဲ့ဂုဏ်ကိုစိတ်မာ၍ယုံကြည်သရာလက်ဆုံးမှု၍
ရှိခိုးပါဤအရှင်ဘုရားဓမ္မကုဏံအနန္တံအဟံဝန္တာမိပါဖယားဤလူဘဝအယတော်သည်တရားတော်ရဲ့ဂုဏ်ကိုစိတ်မာ၏ယုံကြည်သရာလက်ဆုံးမှု၍ရှိခိုးပါဤရှင်ဘုရားသံဃာကုဏံအနန္တံအဟံဝန္တာမိပါဖယားဤလူဘဝအယတော်သည်သံဃာတော်များရဲ့ဂုဏ်ကိုစိတ်မာ၏ယုံကြည်သရာလက်ဆုံးမှု၍ရှိခိုးပါဤရှင်ဘုရားအလုံးတတ္တဝါဘေးအံကွာကျမ်းမာချမ်းသာကြပါစေအလုံးတတ္တဝါဘေးအံကွာကျမ်းမာချမ်းသာကြပါစေအလုံးတတ္တဝါဘေးအံကွာကျမ်းမာချမ်းသာကြပါစေသာဓုအလုံးမေတ္တရောစင်တရောကောင်းများမြတ်တသက်သာချမ်းသာသောဣရိယာပုမြတ်ကိုပြည့်စင်ပြီးတော့အာယုန်တစ်ပါးသို့စိတ်မသွားပါဘဲနဲ့တရားတော်ကိုယူသည်လေးစားစွာနှာကြားနိုင်ကြပါပြီဒီတရားဓမ္မများကျင့်ကြံကြိုးစားပွားများအထောက်ကြမေတ္တရောစင်တရောကောင်းမြတ်ကိုကျေးဇူးဆက်ဟောကြားပေးမဲ့တရားတော်ရဲ့ခေါင်းစဉ်ကိုအလုံးပြောကြည့်ပါဦးမဘက်လိုက်တော့မိုက်ဘက်ပါဆိုတဲ့တရားလောကထဲမှာဘဝတကူခန္ဓာတစုရလာပြီဆိုလို့ရှိရင်ဘဝခန္ဓာကိုအကြောင်းပြုပြီးတော့ခမည်းတော်မေတော်ကြီးတို့လောကထဲမှာရှားပွေမှုတွေမရှိဘူးလားရှိသလားရှားပွေမှုတွေရှိတယ်တဲ့အဲ့ဒီရှားပွေမှုတွေကိုကြည်လိုက်တော့ဘဝချမ်းသာဖို့အတွက်ရှားပွေကြတာအဲ့ဒီချမ်းသာတဲ့တက်ကနေပြီးတော့ရှားပွေလိုက်တာကခမည်းတော်မေတော်ကြီးတို့ကာမဆိုတဲ့သဘောတရားမရှိဘူးလားရှိသလားကာမဆိုတဲ့သဘောတရားက2မျိုးနဲ့စားရှိတယ်တဲ့ဝိတ္ထုကာမနဲ့ကိလေသာကာမပြန်ပြောပါဦးအတွင်အစ္ဆဒတဏ္ဏမှာဖြစ်နေတဲ့ဝိတ္ထုကာမလို့ခေါ်တယ်ကာမေတိတိကာမောကာမေတိအာယောနိကိုနှစ်သက်တ၍ယူတတ်သောကြောင့်ကာမလို့ခေါ်တယ်အခုမိတော်မေတော်ကြီးတို့ဟုတ်ပြီတဲ့အတွင်အစ္ဆဒတဏ္ဏမှာဖြစ်ပေါ်လို့လည်းပဲကာမလို့ခေါ်တယ်အပြင်ဘာဟိတတဏ္ဏမှာဖြစ်ပေါ်နေတဲ့အရာကိုဝိတ္ထုကာမလို့ခေါ်တယ်ကာမကဘယ်နှမျိုးကာမ2မျိုးရှိတယ်ဒါဆိုရင်ဟာဒီအတွင်းအစ္ဆဒတဏ္ဏမှာဖြစ်ပေါ်တာကြတော့တခြားမဟုတ်ဘူးတဏှာလို့ခေါ်တာပေါ့ဘာလို့ခေါ်ပါလဲအပြင်ပတဏ္ဏမှာဖြစ်ပေါ်နေတဲ့အရာတွေကငါးဗျာအာယုံကာမဂုဏ်တရားတွေကိုရှာဖွေနေတာကတော့ဝိတ္ထုကာမလို့ခေါ်တယ်အဲ့ဒီဝိတ္ထုကာမတွေလည်းပဲခမည်းတော်မေတော်ကြီးတို့ရှာဖွေပြီးတော့လောကလူသားတွေမနေဘူးလားနေသလားတခြားလားဘဝငြိမ်းချမ်းဖို့လားဟောရှာဖွေခြင်းတွေ2မျိုးနဲ့ရှာဖွေနေကြတာပဲတကယ်တော့ဘဝငြိမ်းချမ်းသလားဆိုတော့ဘဝမငြိမ်းချမ်းပါဘူးတဲ့ဘဝငြိမ်းချမ်းသလားငြိမ်းချမ်းပါဘူးဗျာဘဝမငြိမ်းချမ်းမှုတွေဘဝမငြိမ်းချမ်းတော့ဟုတ်ပြီခမည်းတော်မေတော်ကြီးတို့ဝိတ္ထုကာမနဲ့ကိလေသာကာမနဲ့ဝိတ္ထုကာမ2မျိုးနဲ့စားရှိတဲ့ထဲကမျက်စိနဲ့အစင်းနဲ့စုံရူပယုံနဲ့အစင်းနဲ့စုံတော့ကြတော့ခမည်းတော်မေတော်ကြီးတို့ဘာစိတ်ပေါ်တယ်လဲပြောတော့မြင်စိတ်ပေါ်တာပေါ့ဘာစိတ်ပေါ်အဲ့ဒီမြင်စိတ်ကိုမြင်စိတ်လို့မသိရင်လိုချင်တယ်ဆိုတဲ့သဘောမလာမလားလာမလားလိုချင်တဲ့သဘောလာလိမ့်မယ်ဟုတ်ရဲ့လားအဲကြောင့်ကာမောကာမေနတံဝတ္တရာဂဗုဒ္ဓံဝိဇာယတိ
အာဇဒံဒေနတံဝတံနိဝရယံဝိဇကနာခမည်းတော်မေတော်ကြီးတို့အခုမျက်စိနဲ့ရူပယုံအစင်းနဲ့တိုက်တဲ့ခါကျတော့မြင်စိတ်ပေါ်တယ်အဲ့ဒီမြင်စိတ်ကလေးတဲ့သုတ်တန်နေနဲ့ပြောတော့မြင်စိတ်နှစ်ခုပေါင်းစုံလိုက်ရင်ဘာပေါ်တယ်လဲပြောရင်ယာကဆိုတဲ့သားလေးဖြစ်ပေါ်လာတယ်တဲ့ဘာလေးဖြစ်ပေါ်လာယာကဆိုတာကပူလောင်စေတဲ့သဘောလောကလူသားတွေဘဝခန္ဓာရထားပြီဆိုလို့ရှိရင်အဲ့ဒီယာကလူခြင်းတဲ့သဘောတရားလေးရှိလာပြီဆိုရင်ပူလောင်သွားပြီမပူဘူးလားပူသလားပူလောင်သွားပြီနောက်တော့ကနားနဲ့အသံနဲ့တိုက်မေးနားနဲ့အသံနဲ့တိုက်လို့ကြားစိတ်လေးပေါ်တယ်အဲ့ဒီကြားစိတ်လေးကိုမသိရင်လိုချင်တဲ့ဆိုးတဲ့သဘောလေးတွေမလာမလားလာမလားနောက်တော့ကနှာခေါင်းနဲ့အနံ့နဲ့တိုက်မယ်နံစိတ်ပေါ်မယ်နံစိတ်ကိုနံကမြမတ်တာဖြင့်ခမည်းတော်မေတော်ကြီးတို့မရှုမပွားဒီတိုင်းထားရင်ပဋိစ္စသမုပ္ပါမဆက်မလားဆက်မလားဟောပဋိစ္စသမုပ္ပါဆက်သွားပြီရထားတဲ့ခန္ဓာကတခြားကွက်မလားနှစ်အကွက်မလားနှစ်ကွက်တကနေပြီးတော့ပဋိစ္စသမုပ္ပါနေနဲ့ပြောတော့တခြားကွက်ကူးရလားသုံးအကွက်ကူးရလားမျက်စိအတွက်ပူပန်ရတယ်နားအတွက်လည်းပူပန်ရတယ်နှာခေါင်းအတွက်လည်းပူပန်ရတယ်အဲ့ဒါခမည်းတော်မေတော်ကြီးတို့ဘာကာမလဲပြောတော့ဝိထုကာမလို့ခေါ်တာပေါ့ဘာကာမပါလေဝိထုကာမတဲ့ကိလေသာကာမကြတော့ဒီလောဘတဏှာကြောင့်ဖြစ်တဲ့ဆိုတဲ့သဘောတရားအခုခမည်းတော်မေတော်ကြီးတို့လည်းပဲအမြင်အာယုံနဲ့တိုက်တဲ့ခါကြတော့မြင်စိတ်ဆိုတဲ့သဘောလေးမပေါ်ဘူးလားပေါ်သလားအစင်အာယုံမြင်ပါတုံမြင်ယုံမြင်ကြိုက်တတိစိုက်ပညာဉာဏ်နဲ့ဖြစ်ပြလိုက်အတန်အာယုံကြားပါတုံကြားယုံကြားကြိုက်တတိစိုက်ပညာဉာဏ်နဲ့ဖြစ်ပြလိုက်ဒါဆိုခမည်းတော်မေတော်ကြီးတို့ရဲ့တဏ္ဍာမှာဘယ်အရာပဲပေါ်ပေါ်မျက်လုံးမှာပဲပေါ်ပေါ်နားမှာပဲပေါ်ပေါ်အခုပေါ်ပြီးတော့အခုမပြတ်ဘူးလားပြတ်သလားအခုပေါ်ပြီးတော့အခုပြတ်တာပဲတဲ့အဲ့ဒီလိုပြတ်တဲ့သဘောတရားလေးမရှိဘူးဆိုလို့ရှိရင်ခမည်းတော်မေတော်ကြီးတို့ရဲ့တန်တန်မှာဘာဖြစ်တယ်လဲရာဂဆိုတဲ့သားလေးတစ်ယောက်ဖြစ်ပေါ်လာတယ်လောကထဲမှာခမည်းတော်မေတော်ကြီးတို့တာတူတစ်ယောက်ပွားမိမိစင်တော့တိတာတာပေါ့ဒီရာဂဆိုတဲ့သဘောတရားလေးဖြစ်ပေါ်လာတာကြတော့တိတ်ပြီးတော့နူးညံ့တဲ့တိမ်မွေ့တယ်တဲ့နူးညံ့တိမ်မွေ့မှုမရှိဘူးလားရှိသလားနူးညံ့တိမ်မွေ့မှုရှိတယ်လေဘယ်လိုရှိတယ်လဲခမည်းတော်မေတော်ကြီးတို့ရထားတဲ့ခန္ဓာပေါ်မှာပဲမသိလို့ပေါ့မတိတာသည်တခြားလားအဝိဇ္ဇာလားပြုလုပ်တာသည်တခြားလားသင်္ခါရလားမတိပဲနဲ့ပြုလုပ်လိုက်မဲ့ဆိုရင်ခမည်းတော်မေတော်ကြီးတို့တခြားရမှာလားခန္ဓာရမှာလားခန္ဓာတွေကနေပြီးတော့မြင်တဲ့သဘောတွေကြားတဲ့သဘောနားတဲ့သဘောစားတဲ့သဘောထိတဲ့သဘောတွေးတဲ့သဘောတွေအဲ့ဒီသဘောဖြစ်တိုင်းကိုမသိရင်လည်းတခြားဖြစ်မှာလားတဏှာဖြစ်မှာလားဒါဆိုရင်မြင်တဲ့အာယုံလေးပေါ်မှာမရရင်လောဘတွေလည်းဖြစ်မှာပေါ့ဒေါသတွေလည်းပဲဟောဒါဆိုရင်ခန္ဓာပေါ်ကနေပြီးတော့တခြားဆက်တာလားပဋိစ္စသမုပ္ပါဆက်တာလားပဋိစ္စသမုပ္ပါဆက်သွားပြီးငါအာယုံပင်အစုခင်မှုနဲ့နေကိုနေရခုမေဘုံလို့တွေ့မဲ့ကြုံစက္ကန့်ပယ်လေးပါတောကဘုံမမျောရယုံရှိတော့မခင်ခမည်းတော်မေတော်ကြီးတို့ကငါးပြအယုံကာမဂုဏ်ဆိုတာကတခြားနဲ့တူရလားဘင်ဘုံနဲ့တူရလားမစင်ပင်ပုံနဲ့တူတယ်တဲ့အဲ့ဒါဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကတော့ခင်မင်းစရာနှစ်သက်စရာตาရစရာလို့မထင်ဘူးလားထင်သလားထင်နေတယ်ထင်တော့ကြတော့ခမည်းတော်မယ်တို့တဏှာဆွဲတိုင်းတဏှာကခမည်းတော်မယ်ခေါ်တိုင်းမလိုက်ဘူးလားလိုက်သလားတဏှာဆွဲတိုင်းတဏှာခေါ်တိုင်းလိုက်ရတဲ့ဘဝကမနှဲတော့ပါဘူးနဲရဲ့လားဘုရားရှင်ကိုရောမြတ်ကြီးသစ္စာသိမြင်တဲ့အချိန်ကမှာအနေကဇာတိတန်တာရံတန်တဝိတံအာနိပိတံဂါဂရကဝေတန်တော်ဒုက္ခဇာတိပုဏ္ဏပုဏ္ဏအဲ့ဒါဘာပြောတယ်လဲခမည်းတော်မေတော်ကြီးတို့တတန်တရာလုံးကငါရဲ့ခန္ဓာကိုတိတောင်းခဲ့တဲ့ဟဲ့တဏလက်သမားငါသစ္စာသိမြင်ပြီတဗ္ဗညုတရွှေဉဏ်တော်ကြီးကိုရပြီတင့်ကိုအိမ်ဆောက်ခွင့်မပေးတော့ဘူးခန္ဓာအိမ်ကြီးဆောက်ခွင့်မပေးတော့ဘူးတဲ့အဲ့ဘုရားရှင်ကိုရောမြတ်ကြီးကတဏကိုမကျိန်းဝဘူးလားကျိန်းဝသလားကျိန်းဝတယ်တဲ့ဒါကြောင့်ကံလက်သမားကဇာတိအိမ်ဆောက်ကြအကျဉ်းချင်းဉာဏ်လက်သမားကနိဗ္ဗာန်အိမ်ဆောက်ဖို့ပြင်ဆင်ခြင်းတဏှာလူလင်းဝင်ကနောက်ချမ်းလဲဒုက္ခရောက်အခုခမည်းတော်မေတော်ကြီးတို့ဘဝခန္ဓာအလီလီရနေတာဒီတဏှာဝင်နောက်လို့မရဘူးလားရသလားတဏှာဆိုတဲ့သဘောတရားကနေပြီးတော့ကာမောကဘောကဝိဇောကဒိဋ္ဌောကဆိုတဲ့ဩကလေးပြတန္တရာကြီးတဲ့ကနေပြီးတော့လူပြစ်လိုက်လူပြစ်ကနေပြီးတော့နတ်ပြစ်လိုက်နတ်ပြစ်ကနေပြီးတော့မြမပြစ်လိုက်မြမကတပံလူပြစ်ပြန်ပြစ်လိုက်လူပြစ်ကနေပြီးတော့တပံငရဲပုံကိုရောက်လိုက်နေဘဝမကျင်လဲရဘူးလားကျင်ရကျင်လဲရသလား
ခေါ်ကျင်လေပြီးတော့နေကြရတာမစင်ရဘူးလားစင်ရသလားကဲအဲ့ဒီစင်ရတဲ့ဘဝခန္ဓာကြီးကိုသိသလားမသိတာကပြုလုပ်တာကဩခန္ဓာဒုက္ခသစ္စာကြီးကိုမသိတော့တဲ့အဲ့ဒီခန္ဓာပေါ်မှာဘာတွေလက်တတ်တယ်လဲပြောရင်ခမိတော်မေတော်ကြီးတို့ချမ်းသာဒုက္ခမှုမသိတဲ့အဝိဇ္ဇာကြီးလက်တတ်ပြီးတော့တဲ့ကိုယ်ကိုယ်တိုင်ကြည်ပါဖို့တန်လင်းအတ္တတွေဥစည်းပြီးတော့နေပါတယ်ဘာတွေဥစည်းပြီးတော့နေအတ္တဆိုတဲ့သဘောတရားတွေဥစည်းပြီးတော့ကာမဆိုတဲ့ချမ်းသာတွေကိုလည်းလိုရှိကြပါသည်အတ္တကာမတွေဥစည်းပြီးတော့နေတဲ့အကမှာကမိတော်မေတော်ကြီးတို့ဓမ္မသဘောလည်းမသိပဲဖြစ်တတ်ပါသည်။ဩဓမ္မသဘောကိုမသိဘူးတဲ့တဖြည်းဖြည်းတစားတစားနဲ့ခန္ဓာယူရင်းပျက်စီးလာတော့လေဓမ္မသဘောကိုမသိရင်မစင်းရဲမှလားစင်းရဲမှလား။အခုကမိတော်မေတော်ကြီးတို့ကြတော့တော်ကောင်းတရားတွေနားလိုက်တဲ့အခါမှာဓမ္မသဘောကိုမသိဘူးလား။ဓမ္မသဘောကိုသိရင်တကယ်ခန္ဓာဒုက္ခကလွတ်ချင်လာပြီဆိုတဲ့ပုဂ္ဂိုလ်တွေအဲ့ဒါကိုကမိတော်မေတော်ကြီးတို့မောက္ခဆိုတဲ့သဘောတရားလေးကမရှိဘူးလားရှိသလားခန္ဓာတန္တရာဝဇင်းယဝတ္တုကကနေပြီးတော့ကျွလွတ်ခြင်းသောဉာဏ်ဥစဉ်၍မြတ်ဗုဒ္ဓထံတော်ပါမှာသစ္စာလေးပါးတရားတွေကိုမနာဘူးလားနာသလားအခုကမိတော်မေတော်ကြီးတို့တရားနာတယ်ဆိုတာကတကယ်တော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တရားကိုမနာရဘူးလားနာရသလားအဲ့ဒါဘုရားတရားကိုနာနေရတဲ့အတွက်ကြောင့်ဘုရားရှင်နဲ့မတွေ့ဘူးလားတွေ့သလားဒါကြောင့်တရားကိုယင်ထဲမှာရှိရင်ဖယားပွင့်နာပါပဲတရားမရှိရင်ဖယားမပွင့်ပါဘူးတဲ့ဟုတ်ရဲ့လားဒါဆိုလောကလူသားတွေကမိတော်မေတော်ကြီးတို့ဘဝချမ်းသာဖို့ရန်အတွက်ဘဝငြိမ်းချမ်းဖို့ရန်အတွက်ဘဝတာယာဖို့ရန်အတွက်ရှားဖွေနေကြသည်တကယ်ငြိမ်းချမ်းတဲ့အရာသာချမ်းသာတဲ့အရာကိုရတာကိုတွေ့ပြီလားပြောတော့မတွေ့သေးဘူးဘာလို့မတွေ့သလဲတစ္ဆာတရားမသိသေးသည်မြကာလပတ်လုံးချမ်းသာဒုက္ခမရနိုင်ပါဘူးတဲ့ရနိုင်ပါမလားအခုဘုရားရှင်ကိုရောမြတ်ကြီးကလူဘဝတွေယူစေတတ်တဲ့သဘောတွေမူးစေတတ်တဲ့သဘောတွေပြုလုပ်တတ်တဲ့တဏှာကိုဘုရားကကျင်းဝါလိုက်ပြီဒီတကတော့မင်းကိုငါပြုခွင့်မပေးတော့ဘူးတဲ့ငါမင်းကိုတတ်လိုက်ပြီဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကမကျင်းဝါဘူးလားကျင်းဝါသလားဒါဆိုရင်ကမိတော်မေတော်ကြီးတို့ဟဲ့ဒီတဏှာကြောင့်တောကတွေလည်းပဲရောက်ရတယ်မရောက်ရဘူးလားရောက်ရသလားတဏှာယဇာယတိသောကောတဏှာယဇာယတိပယံတဏှာယဝိပ္ပမုဒ္ဒတာနတ္တိသောကောကုတောပယံတဏှာယဒွါရ6လိမိကိုဖြစ်လာတဏှာမိယသမုဒိယသစ္စာကြောင့်သောကောစိုးရင်ပူဆွေးစေမိအေးရခြင်းဆိုတဲ့သောကတရားတိ၎င်းပယံပရိသန္တိဩနာတိဘေဒုက္ခဝါဝါတို့မှ၎င်းကိုတော်အတ္တိအဘေမလင်ရှိတော်အနိလို့တတ္တနလူရစီယသောတတ္တတိအဝဇာကရုဏာရှိတာမေတ္တာအပြင်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်းဘဝခန္ဓာတွေအလီလီရပြီးတော့အကျဉ်းချင်းရပြီးတော့ဆင်းရဲတဲ့ဆိုတာကတခြားကြောင့်လားတဏှာကြောင့်လားပဋိသန္ဓေဩနာတိခန္ဓာတွေရတဲ့ဆိုတာကလည်းပဲတဏှာကြောင့်အဲ့ဒီတဏှာသာကမိတော်မဲ့တော့ယင်တဲ့နှလုံးသားထဲမှာမရှိတော့ဘူးဆိုရင်ဩနာတိလည်းတွေ့ပါဦးမလားပဋိသန္ဓေနေခြင်းဆိုတဲ့သဘောတရားတွေလည်းပဲဖြစ်ပေါ်၍မလာတော့ပါဘူးအခုဘုရားရှင်ကိုယ်တော်မြတ်ကြီးနောက်တစ်ပါးဩနာတိတွေ့ပါအောင်မလားမတွေ့တော့ဘူးတဲ့အလိုဆန္ဒလည်းပဲသူမလိုက်တော့ဘူးလိုက်သေးသလားအလိုဆန္ဒတွေလိုက်နေတာကတော့ပုရုဇဉ်တွေအလိုဆန္ဒကိုလိုက်နေကြသည်မလိုက်ဘူးလားလိုက်သလားကြည်ခြင်းနဲ့ဆိုကြည်လို့တဲ့ဆန္ဒမဖြစ်ရဘူးလားကြားခြင်းနဲ့ဆိုကြားလို့တဲ့ဆန္ဒမဖြစ်ရဘူးလားနမ်းခြင်းနဲ့ဆိုနမ်းလို့တဲ့ဆန္ဒဖြစ်ရသည်အဲ့ဒါတခြားလားပုရုဇဉ်လားဩဒီသဘောဆန္ဒကတော့ကမိတော်မေတော်ကြီးတို့ဖြစ်တာပဲတဲ့ဖြစ်တာကတော့အရိယာပုဂ္ဂိုလ်တွေလည်းဖြစ်တာပဲပုရုဇဉ်တွေလည်းဖြစ်တာပဲဒါပေမဲ့ဖြစ်တာချင်းကြတော့မတူဘူးတဲ့ဩကမိတော်မေတော်ကြီးတို့ကြတော့ဒီဖြစ်တာကိုဖြစ်မှန်းမသိရင်ပဋိစ္စသမုပ္ပါမဆက်ဘူးလားဆက်သလားပဋိစ္စသမုပ္ပါဆက်သွားပြီတဲ့အရိယာသူတော်ကောင်းတွေကြတော့ဖြစ်တာကိုဖြစ်မှန်းသိတယ်ဖြစ်တာကိုဘာမှန်းသိဖြစ်တာကိုဖြစ်မှန်းသိတဲ့ပုဂ္ဂိုလ်တွေကိလေသာဖြစ်ပါဦးမလားဟောဒါဆိုရင်ကမိတော်မယ်တို့ကိလေသာကာမလည်းမဖြစ်တော့ဘူးဝိတ္ထုကာမလည်းမဖြစ်တော့ဘူးဖြစ်ပါဦးမလားမဖြစ်တော့ဘူးစောင့်ရှောက်နိုင်တဲ့စွမ်းအားတွေမရှိဘူးလားရှိတယ်လားစောင့်ရှောက်နိုင်တဲ့စွမ်းအားတွေရှိသွားပြီတဲ့စောင့်ရှောက်နိုင်တဲ့စွမ်းအားတွေရှိသွားပြီဆိုရင်ကမိတော်မယ်မချမ်းသာမှလားချမ်းသာမှလားချမ်းသာတာပေါ့
ဒါကြောင့်ခမည်းတော်မေတော်ကြီးတို့လည်းဘဝခန္ဓာရထားပြီရလာပြီဆိုတဲ့ပုဂ္ဂိုလ်တွေဘဝအသင်ကိုဓမ္မအမြင်ရှုတော့ကကြည့်လိုက်ရင်ခန္ဓာရထားရင်နေရမှာလားသိရမှာလားဟောနေရမှာမဟုတ်ဘဲနဲ့သိရမှာတိလျက်သားနဲ့ခမည်းတော်မေတော်ကြီးတို့ဒီငါးပြအာယုံကာမဂုဏ်တွေပေါ်မှာလိုက်စားပြီးတော့နေမယ်တရားအသိနဲ့များမရှိဘူးဆိုရင်ဒီကနေ့ခက်ရကြီးရဲ့မခက်ရဘူးလားခက်ရသလားပုရုဇဉ်ကခမည်းတော်မေတော်ကြီးတို့ကနုကိယနဲ့ပုရုဇဉ်မှုနုတ္တမီပြုတ်တတ်သည့်အဝိဇ္ဇာတရားအဝိဇ္ဇာတရားကယုံဝါမှာကိန်းနေတော့ပုရုဇဉ်တွေကခမည်းတော်နုတတ်တဲ့သဘောလေးရှိတယ်တဲ့မရှိဘူးလားရှိသလားဘာဖြစ်လို့နုတတ်တာလဲပြောတော့ကိလေသာတွေကိန်းနေတော့နုတတ်တဲ့သဘောရှိတာပေါ့ငိုစီရနဲ့တွေ့တော့ငိုတတ်သည်ပြုံးစီရနဲ့တွေ့တော့ပြုံးတတ်သည်လောကရန်မုန်တိုင်းတွေတိုက်လာတဲ့အခါကျတော့ခမည်းတော်မေတော်ကြီးတို့ကြံ့ညံ့ခိုင်နှံတဲ့စွမ်းအားတွေမရှိတော့ဘူးရှိသေးသလားမရှိတော့ဘူးတကယ်ကြတော့အနုတ္တိယကခမည်းတော်မေတော်ယုံဝါမှာကိန်းနေတာမကိန်းဘူးလားကိန်းသလားယုံဝါမှာကိန်းနေတော့တကယ်ပဲတကယ်ရေးနဲ့ကျုံလာပြီဆိုရင်တကယ်ထိတိမိမိမသိထားသေးဘူးဆိုရင်ခမည်းတော်မေဒီသဘောတွေမလာတတ်ဘူးလားလာတတ်သလားကိလေသာတွေကထကြွတောင်းချမ်းလာတာလေအဲ့ဒါခမည်းတော်မေတော်ကြီးတို့တဘဝတဲ့တခဏတဲ့မထင်ပါနဲ့တဲ့ဘဝဆက်ဆက်ခန္ဓာဆက်ဆက်ကဒီသဘောတွေဖြစ်လာတာတဲ့အခုဘုရားသာသနာနဲ့တွေ့နေတဲ့အချိန်ကာလလေးမှာဒီစကားတွေဒီတန်တွေကြားနေရပါသည်မကြားရဘူးလားကြားရသလားကြားရတယ်ဒါကြောင့်လောကလူသားတွေပူပန်မှုတွေဆင်းရဲမှုတွေနဲ့ကြုံတွေ့နေရတာပူပန်မှုဆင်းရဲမှုတွေနဲ့ကြုံတွေ့ရပါတယ်ဆိုတဲ့အဖြစ်ကိုလည်းပဲပြောမပြရင်သိပါမလားသိပါဘူးဗျာမသိနိုင်ဘူးတဲ့အခုခမည်းတော်မေတော်ကြီးတို့ကပြောပြနေတယ်ဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကပြောပြခဲ့လို့ဟောပြခဲ့လို့ဒါလည်းမသိဘူးလားသိသလားသိပါဟောလောကထဲမှာခန္ဓာရတဲ့ပုဂ္ဂိုလ်တွေကိလေသာဒဏ်ချက်ကြောင့်တော်တော်လေးကိုနွမ်းနေပြီငါပုရုဇဉ်ရဲ့ဇယိုက်ကိုကြည့်ပြီးတော့ငါအလိုက်တဲ့တရားဟောအောင်မှာပဲဆိုပြီးတော့တစ္ဆာလေးပါးတရားတွေကိုမဟောဘူးလားဟောသလားဗုဒ္ဓဟောကြားမြတ်တရားကြောင့်အမှန်ကင်းစင်စိတ်ကြည်လင်အမှန်ဖြစ်၍လားဘုရားရှင်ကိုရောမြတ်ကြီးပွင့်လာလို့ဒါလည်းခမည်းတော်မေတော်ကြီးတို့အမှန်လမ်းကြောင်းတွေမတက်လာဘူးလားတက်လာတယ်အကိရိတာလောကထဲမှာဘုရားမပွင့်ဘူးဆိုလို့ရှိရင်အမှန်တရားတွေဖြစ်ပါမလားအမှန်တရားဆိုတာတခြားလားတမာဒိဋ္ဌိလားဩတမာဒိဋ္ဌိအမှန်တွေမြင်လာပြီဆိုလို့ရှိရင်အမှားတွေမပြောက်မလားပြောက်မလားအမှားတရားဆိုတာတခြားတရားလားဝိဇ္ဇာတရားလားအဝိဇ္ဇာတရားကြီးအဝိဒ္ဓဇာတရားဥစည်းပြီးတော့ခမည်းတော်မေတော်ကြီးတို့ရဲ့တဏ္ဍာမှာတဏှာဆိုတဲ့သဘောတရားယုံဝမှာကိန်းတော့ဒုက္ခတွေတောကတွေပရိဒီဝါတွေမဖြစ်ဘူးလားဖြစ်သလားဖြစ်ရှာရတယ်တဲ့အဲ့ဒါခမည်းတော်မေတော်ကြီးတို့အတွင်းအစ္ဆဒတဏ္ဍာမှာဖြစ်ပေါ်နေတဲ့ကိလေသာတရားတဲ့အပြင်ဘာဟိတတဏ္ဍာမှာဖြစ်ပေါ်နေတဲ့တရားကြတော့ဝိတ္ထုကာမနဲ့ဆက်ဆက်တဲ့တရားတွေပေါ့ခမည်းတော်မေတော်ကြီးတို့အဝိဇ္ဇာနဲ့ပတ်သက်တာပဲဖြစ်ဖြစ်တိုက်တာအေးရပဲဖြစ်ဖြစ်ကားတွေပဲဖြစ်ဖြစ်အဲ့ဒါကိုအပြင်ဝိတ္ထုကာမလို့ခေါ်တယ်အဲ့ဒီအပြင်ဝိတ္ထုကာမကဘယ်လိုကြောင့်ဖြစ်ပေါ်လာသလဲအတွင်းအစ္ဆဒတဏ္ဍာမှာခမည်းတော်မေတော်ဖြစ်ပေါ်တဲ့ကိလေသာတဏှာကြောင့်မဖြစ်ဘူးလားဖြစ်သလားအတွင်းထဲမှာဖြစ်နေတဲ့ကိလေသာကြောင့်ခမည်းတော်မေတော်ကြီးမှားမှားယွင်းယွင်းဖြစ်နေတာအဲ့ကိလေသာယုံမှမထားဘဲနဲ့ခမည်းတော်မေတော်ပယ်တတ်လိုက်ရင်တော့ဒီတရားတွေမငြိမ့်ဘူးလားငြိမ့်သလားငြိမ့်သွားပြီပေါ့အခုလည်းပဲငြိမ့်အောင်မကြိုးစားဘူးလားကြိုးစားသလားကြိုးစားသေးပါအခုဘုရားရှင်ကိုရောမြတ်ကြီးကအတိတ်ကာလပစ္စုပန်ကာလအနာဂတ်ကာလရဲ့လိုကာလသုံးဖြာရှိတဲ့ထက်ကနေပြီးတော့ဆင်ញင်ပြီးတော့ကြည်လိုက်တဲ့ခါမှာခမည်းတော်မေတော်ကြီးတို့လောကလူသားတွေတဲ့အတွင်းမှာလည်းဖြစ်တယ်အပြင်မှာလည်းဖြစ်နေကြတယ်မဖြစ်ဘူးလားဖြစ်သလားဟောဒါကြောင့်အတွင်းရန်သူကြောက်เสียမကောင်းဘူးလားကောင်းသလားအတွင်းရန်သူကကြောက်เสียကောင်းတယ်အတွင်းရန်သူသဘောတရားတွေကြည်လိုက်တော့လောဘဒေါသမောဟဆိုတဲ့သဘောတရားတွေတခြားလားအတွင်းရန်သူလားရေမင်းမင်းကိုသူမချစ်မနဲ့သောပုဂ္ဂိုလ်တွေကအပြင်ရန်သူကခမည်းတော်မေတော်ကြီးတို့နည်းနည်းပါးပါးငြိမ့်လို့ရသေးတာပေါ့မရဘူးလားရသလားအတွင်းရန်သူကြတော့တရားအသိနဲ့မှငြိမ့်လို့ရမယ်ဘာနဲ့မှငြိမ့်လို့ရမယ်အိုးဒါဆိုခမည်းတော်မေတော်ကြီးတို့လောကထဲမှာကြော်ညာတွေထဲမှာလည်းပါတယ်ဘယ်သူဘဝကြတော့ခမည်းတော်မေတော်အမွေပြတ်စွန့်လွန်လိုက်ပြီဆိုတာကခမည်းတော်မေတော်ကြီးတို့တဏ္ဍာမှာလောဘကြောင့်မဖြစ်ဘူးလားဖြစ်သလားလောဘကြောင့်ဖြစ်တာဟုတ်ရဲ့လားတကယ်ကြတော့ပုဂ္ဂိုလ်ပေါ်မှာတောင်းတင်ပြီးတော့ဘယ်သူဘယ်ဝါဆိုတာဒါပုဂ္ဂိုလ်သဘောပဲလေ
တကယ်မှားတယ်ဆိုတာတခြားကြောင့်လားကိလေသာကြောင့်လားဟောကိလေသာကြောင့်မှားတာလေဟောကိလေသာကခမည်းတော်မေရောကဲလောကထဲမှာရူပယုံအစင်းနဲ့လက်ဆက်ကူနဲ့ခမည်းတော်မေရူပယုံအစင်းနဲ့တိုက်တဲ့ခါကျတော့မျက်စိကလေးမပေါ်ဘူးလားပါသလားဟောရူအတိုက်လိုက်တော့ခမည်းတော်မျက်လုံးနဲ့အစင်းနဲ့တိုက်တော့မျက်စိကလေးပေါ်သွားပြီအဲ့ဒီမျက်စိကလေးပေါ်သွားမျက်စိပေါ်မှာခမည်းတော်မေရောယူပညာဉာဏ်နဲ့ဖြစ်ပြမှုမလိုက်နိုင်မှုဆိုရင်မြင်တဲ့သဘောကိုမလိုချင်ပါလားလိုချင်ပါလားလိုချင်တာဒီတခြားလားတဏှာလားတဏှာဒီတခြားတရားလားကိလေသာတရားလားဆွဲလန်းနာဒီတခြားလားဥပါဒံလားဥပါဒံနဲ့ယဝမှာကိန်းသွားပြီဆိုလို့ရှိရင်ကာယကံဝစီကံမနောကံတွေနဲ့မမှန်နာတွေကြံတော့မယ်မမှန်နာတွေပြောတော့မယ်မမှန်နာတွေယူတော့မယ်စက်တိုင်အမှားတွေမဖြစ်ဘူးလားဖြစ်သလားစက်တိုင်အမှားတွေဖြစ်တာကပုရုဇဉ်လို့ခေါ်တယ်ဘာလို့ခေါ်ကဲဟောသူနာသူနှစ်ဦးသားတို့ကဒီဘဝအတွင်းမိုက်ခဲ့တာဟုတ်ရဲ့လားဘဝအတိုင်းမှာမမိုက်ခဲ့ဘူးလားမိုက်ခဲ့သလားရှင်ဝမဘာတွေကိန်းလို့ကိလေသာတွေကိန်းလို့ဘာတွေကိန်းလို့ဒါကြောင့်ကိလေသာကိန်းရင်ခမည်းတော်မေတော်ကြီးတို့အမှားတွေဖြစ်တာပေါ့ဘာတွေဖြစ်ပါလဲအမှားတွေဖြစ်သည်ဒါဆိုခမည်းတော်မေတော်လောကထဲမှာဒီကိလေသာအညစ်အကြေးမဲ့ဒီဟုသောတရားနဲ့မှမပယ်သေးဘူးဆိုရင်ဘဝတွေဘယ်လိုမှမငြိမ့်နိုင်ဘူးငြိမ့်နိုင်ပါမလားမငြိမ့်နိုင်ဘူးတဲ့ဘဝမငြိမ့်နိုင်ဘူးလေခန္ဓာရလို့ခမည်းတော်မေတော်ဒုက္ခဆင်းရဲတဲ့သာရကနဲ့ပြောတော့ဟိုဗာရဏသီပြေမှာဗာရဏသီမင်းကြီးအိုးစိုးနေတဲ့အချိန်အဲ့ဒီမှာခမည်းတော်မေတော်ကြီးတို့အမျိုးသားတယောက်တဲ့ဆင်းရဲလိုက်တာမပြောပါနဲ့စင်းပင်ဆင်းရဲ냐တော့လေအတိတရားယင်ဝမှာကင်းပြီးတော့အနန္တခိုင်းဝေကျေးဇူးရှင်ဖြစ်တဲ့မိဘနှစ်ပါးကိုခမည်းတော်မေတော်ကြီးလှုပ်ကြွေးနေကြတဲ့သားကောင်းယရနာသားကောင်းယရနာလေးခမည်းတော်မေတော်ကြီးတခါတည်းလောကထဲမှာထင်ထင်ရှားရှားဖြစ်ပေါ်နေတဲ့အချိန်မိဘတွေကလည်းအဖေတွေမိတွေကလည်းကံအကြောင်းအမလလို့ခမည်းတော်မေတော်ကြီးတို့မျက်စိနှစ်ကွင်းအလင်းမရဘဲနဲ့မိဘတွေကမျက်စိကွယ်နေတယ်အဲ့ဒီအချိန်မှာသားလေးကခမည်းတော်မေသူတော်ဘာတွေရဲ့အိမ်မှာစံပုတ်ပြီးတော့ရေခတ်တောက်ရေကရေချိုးရေခတ်နဲ့သားတော်သူတော်ဘာတွေရဲ့အိမ်မှာအစေကျွန်းနေတဲ့အစေကျွန်းနေနဲ့လှုပ်ပြီးတော့နေရတဲ့အချိန်ပြန်လာတော့လဲနားရပြီလားဆိုတော့မနားရသေးဘူးအမေအိုအဖေအိုကြီးတွေခမည်းတော်မေတော်ကြီးတို့ထမင်းခွင်းရေချိုးထမင်းခွင်းပြုစုစောင့်ရှောက်ပြီးတော့မနေရဘူးလားနေရသလားနေ့စဉ်နေ့တိုင်းလိုကြွေးနေတဲ့သားလာယရနာကိုတွေးတော့ပြီးတော့စိတ်ပူပန်းနေတာကအမေနဲ့အဖေဩငါတို့ရဲ့ဝတ္တုကတွေကိုသားလေးခံနေရပါလားသားလေးတော်တော်ပင်ပန်းနေပြီအမေကလည်းပဲမျက်စိမမြင်အဖေကလည်းမျက်စိမမြင်အမေတွေအဖေတွေရဲ့ရင်ဝင်မှာဘာကိန်းနေတယ်လဲပြောတော့သားဒီဟုသောရှင်းရှင်းမြတ်တာတရားနဲ့ဩငါတို့ရဲ့သားလေးတော့ပင်ပန်းနေပြီတယောက်ကနေပြီးတော့နှစ်ယောက်ရှိရင်တော့ငါသားလေးကူပေါ်ရလိမ့်မယ်မစင်စားဘူးလားစဉ်းစားသလားစဉ်းစားတယ်တဲ့ဒါနဲ့ခမည်းတော်မေတော်ကြီးတို့တနေ့သောအခါမှာဟိုသူတို့ရဲ့ချစ်လာစွာသောသားလေးကိုသားရည်တဲ့ဖေဖေမေမေတို့ရဲ့အထံကိုလာပါအောင်ငါသားရည်တဲ့အမေတို့ကငါသားလှုပ်တာကိုင်တာကိုမျက်စိနှစ်ကွင်းအလင်းမရလို့မမြင်မမေးရညားတော်လည်းပဲအမေတို့တွေးပြီးတော့ကြည့်မိတယ်သားရည်ပင်ပန်းလိုက်တာငါသားရည်အမေတို့ဘေတို့ကလည်းပဲကံမကောင်းလို့အကြောင်းမလားလို့မျက်စိနှစ်ကွင်းအလင်းမရဖြစ်နေတဲ့အခိုက်တန်လေးငါသားကိုလေတဲ့မေမေတို့ကနေပြီးတော့ကြံစီထားတာလေးတစ်ခုရှိတယ်သားရည်တဲ့ကြံစီထားတာကတော့ငါသားနဲ့အမျိုးတူတဲ့သဘောတရားနဲ့အမျိုးသမီးတယောက်ကိုရှာထားတယ်မရှာဘူးလားရှာသလားရှာထားတယ်တဲ့ငါသားလေးကိုအိမ်အောင်ပြုတ်ပြီးခြင်းတယ်လို့မပြောဘူးလားပြောသလားအဲ့ဒါလို့ပြောတော့ခမည်းတော်မေတော်ကြီးတို့သားဖြစ်တဲ့ပုဂ္ဂိုလ်ကသားလိမ္မာလေးကဘာပြန်ပြောတယ်လဲအနန္တခိုင်ဝင်ယေရှုရှင်မိဘနှစ်ပါးရဲ့ဖြစ်ကြတဲ့အမေနဲ့အဖေတို့သားကိုမရယူပါသားယူပါဆိုတဲ့စကားကိုဤတွင်မဲ့အဆုံးသတ်ပါတော့နောက်တစ်ခါဘယ်တော့မှမပြောပါနဲ့အနန္တကဲဝင်ကျေးဇူးရှင်ဖြစ်တဲ့မိဘနှစ်ပါးကိုလှုပ်ကြွေးနေရတာသည်ပင်လင်သားအတွက်ပျော်ပိုက်လာပါပြီပျော်မွေ့လာပါပြီဘူတော်စီတဲ့စကားတရားစကားတွေကိုသားကိုမပြောပါနဲ့အမေတို့အဖေတို့ရဲ့ဆိုပြီးတော့သူ့ရဲ့အမေဖြစ်တဲ့ပုံကိုယ်တွေကိုမတောင်းပန်ဘူးလားတောင်းပန်သလားတောင်းပန်တယ်အဲ့ဒါခမည်းတော်မေဘာဖြစ်လို့လဲတဲ့အပူတရားတွေရင်ဝင်မှာရောက်လာမှာဆိုလို့သားလေးမလိမ္မာဘူးလားလိမ္မာသလားသားလေးလိမ္မာလိုက်တာသားလေးလိမ္မာလဲတော့အခုအမေတွေဖေတွေကြီးဘဝခန္ဓာရပင်ရညာတော့လေအတိတ်ကအကြောင်းမလာခဲ့လို့ပစ္စုပန်ဘဝခန္ဓာရပင်ရညာတော့လေမျက်စိနှကွင်းအလင်းရရဲ့လားမ
မျက်စိနှစ်ကွင်းအလင်းမရဘဲနဲ့ခမည်းတော်မေတော်ကြီးတို့သားလေးတစ်ယောက်တည်းလှုပ်ကြွေးနေတာအမေရဲ့အဖေရဲ့သားလေးရဲ့ဆိုတော့၃ယောက်သောပုဂ္ဂိုလ်တွေကသားလှုပ်စာကိုစတော့ပြီးတော့နေတဲ့အချိန်အဲ့ဒီချိန်မှာတဲ့ခမည်းတော်မေတော်အမေတွေအဖေတွေကစဉ်းစားတယ်ဩတို့ရဲ့သားလေးတော့မေးလျော်တဲ့အချိန်ဖြစ်တော့ပါပြီဆိုပြီးတော့နောက်တစ်ချိန်ခမည်းတော်မေတော်ကြီးတခါတည်းသားကိုပြောတာပေါ့သားရဲ့တဲ့တာပြုစုလှုပ်ကြွေးနေတဲ့သဘောတရားတွေကိုတယောက်တည်းလှုပ်တော့အမေတို့အဖေတို့လည်းပဲစိတ်မချမ်းသာဘူးတာရဲ့ပူပန်ပြီးတော့တောကရောက်ရတယ်။ဒါကြောင့်ငါသားလေးကိုအိမ်အောင်ရဲသားချပေးခြင်းနဲ့တာရဲ့ဆိုတော့ဒီတစ်ချိန်ဒီတကငါရဲ့အဖေအိုအမေအိုတွေကိုညင်းပဲမယ်ဆိုရင်စိတ်တောကရောက်ရတော့မယ်။အဲ့ဒါခမည်းတော်မေတော်ကြီးတို့ယင်းတဲ့နှလုံးသားထဲမှာတော့ညင်းလိုခြင်းနဲ့စိတ်ဆန္ဒမရှိဘူးလားရှိသလား။ဟောပရမတော်ကလည်းအမေတို့ဖေတို့ဒီစကားကိုဘယ်တော့မှမပြောပါနဲ့တဲ့ဘဝကန္တာရထားတဲ့ပုဂ္ဂိုလ်တိုင်းဟာသာသမီကအရင်သွားမယ်အမေအဖေကရင်သွားမယ်ဆိုတဲ့မသိခင်အချိန်လေးမှာအမေအိုအဖေအိုတွေကိုသားဘဝတသက်အဆုံးတီအောင်လှုပ်ကြွေးခြင်းနဲ့စိတ်ဆန္ဒအာတိတတွေရှိပါသည်သားလေးကပြောတယ်လေအခုတော့ခမည်းတော်မေတော်ကြီးတို့မိဘဖြစ်တဲ့ပုဂ္ဂိုလ်တွေကအတင်းအဓမ္မစီစဉ်တော့နောက်ဆုံးသားဖြစ်တဲ့ပုဂ္ဂိုလ်မငင်းသာတော့ခမည်းတော်မေတော်ကြီးတို့ရွှေမာတယောက်ရတာပေါ့မရဘူးလားရသလားပရမတော်ရွှေမာရကစားဆိုတော့ရွှေမာကလည်းခမည်းတော်မေတော်ကြီးတို့ရောက်ကတိတို့ရောက်ကမာကြီးတို့ကိုကြည်ပြူစွာဖြင့်လှုပ်ကြွေးတာပေါ့ရက်တေလတွေနှစ်တွေကြာလာတဲ့ခါကျတော့ညူစုတဲ့သဘောတွေမရှိဘူးလားရှိသလားဟောညူစုတဲ့သဘောတွေရှိလာပြီးဒါလောကတဲမှာခမည်းတော်မေတော်ကြီးတို့ရောက်ကမာနဲ့ကတော့သဘောတဘာဝဖြစ်ဦးဖြစ်စင်မဲ့လေရောက်ကမနဲ့ချွေးမာကတော့သဘောစင်လားမရှိဘူးလားရှိသလားတလူပဲဘောဖြစ်ရုပ်ဖြစ်စဉ်ဓမ္မတာအတိုင်းပဲဒါကြောင့်လောကလူသားတွေမှာဘဝခန္ဓာရလာပြီဆိုလို့ရှိရင်ခန္ဓာပေါ်မှာတဦးတယောက်ရတဲ့ခန္ဓာလည်းပဲပူပန်ရတာပဲခန္ဓာဘွားတွေလည်းပဲပူပန်ရတာပဲမပူပန်ရဘူးလားပူပန်ရသလားပူပန်ရတယ်အဲ့ဒါခမည်းတော်မေတော်ကြီးတို့ဝဋ္ထုကာမအတွက်ကြောင့်ရှားပွေနေရတဲ့အတွက်မပင်မဘူးလားပင်မသလားဒါဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲငကိုယ်တော့ကအမေစားဖို့အဖေစားဖို့အတွက်ရှားဖွေနေရတာအခုတော့အမေတွေအဖေတွေမကတော့ဘူးဇနီးမယတထားပါရှိလာပြီအဲ့ဒါလိုခမည်းတော်မေတော်ကြီးတို့တခါနဲ့နေ့စဉ်နေ့တိုင်းလှုပ်ကြွေးစောင့်ရှောက်ပြီးတော့နေတဲ့အခိုက်တန်းလေးမှာဘာတွေဖြစ်လာတယ်လဲပြောတော့တယောက်နဲ့တယောက်တဦးနဲ့တဦးမသိမြတ်တဲ့သဘောလေးတွေမရှိဘူးလားရှိတယ်လားဟိုဒါနဲ့ခမည်းတော်မေတော်ကြီးတို့တခါတည်းလင်းတော်မောင်ကြားအောင်တမျိုးပြောပြင်ပြောညတော့လည်းပဲအနန္တကိုင်းဝေကျေးဇူးရှင်မိဘနှစ်ပါးကိုခမည်းတော်မေတော်ကြီးတို့ဖယားတဆူကူတလုံးမှာထားပြီးတော့ကိုးကွယ်တဲ့သဘောမရှိဘူးလားရှိသလားအဲ့ဒါဆိုတော့မရပြောတဲ့စကားကလင်းတော်မောင်ကခမည်းတော်မေတော်ယုံကြည်မှုမရှိဘူးပေါ့အမေအဖေကိုကိုးကွယ်အာတန်လေးစားပြီးတော့ဖြစ်နေတဲ့သားတယောက်ရဲ့ရင်ဝင်မှာဘာတွေကိန်းနေတယ်လဲပြောတော့အမှန်တရားတွေကိန်းနေတယ်ဘာတွေကိန်းနေအမှန်တရားတွေကိန်းနေတယ်တဲ့အမှန်တရားတွေကိန်းဝင်နိုင်တဲ့အချိန်မှာခမည်းတော်မေတော်ကြီးတို့သစ္စာဓာတ်သဘောတရားရင်ဝင်မှာမပိုက်ဘူးဆိုရင်အမှန်တရားဟာခမည်းတော်မေတော်တခဏတည်းပျောက်သွားတတ်တဲ့သဘောမရှိဘူးလားရှိသလားအဲ့ဒီအချိန်မှာမရဖြစ်တဲ့ပုဂ္ဂိုလ်ကတနေ့သောအခါမှာခမည်းတော်မေတော်ကြီးတို့တခါတည်းထမင်းချမ်းဟင်းချမ်းနေနဲ့ထမင်းရည်တွေနဲ့ခမည်းတော်မေတော်ကြီးတို့အိမ်ပေါ်မှာပြန်ကျဲပြီးတော့မထားဘူးလားထားသလားပြန်ကျဲပြီးတော့ထားလိုက်တာတဲ့လင်းတော်မောင်ကအလုတ်ကပြန်လာတဲ့အချိန်ခမည်းတော်မေတော်တခါတည်းမှာပဲတဲ့ဇနီးဖြစ်တဲ့ပုဂ္ဂိုလ်မင်းကလည်းကွာအမေအိုအဖေတွေကိုလှုပ်ကြွေးပြီးတော့ဒီကိစ္စဝိဇ္ဇာလေးတွေကိုတော့မရှင်းထားဘူးလားလို့မပြောဘူးလားပြောသလားအဲ့ဒီမှာဇနီးဖြစ်တဲ့ပုဂ္ဂိုလ်ကသူ့ကိုဆူရမလားဆိုပြီးတော့တခါတည်းမှာခမည်းတော်မေတော်ကြီးတို့အမေတွေအဖေတွေချစ်တဲ့သားလာယရနာကြီးကဇနီးမယားတထားကိုပြောပြီးပေါ့အခုခမည်းတော်မေတော်ကြီးတို့တခါသူကဘာပြောတယ်လဲပြောရင်ဒီမှာကြည့်ပါဦးကျမကတော့ကျမရဲ့ရောက်ခမာတွေကိုရောက်ခမာလို့သဘောမထားပဲနဲ့အမေရင်အဖေရင်ကဲ့သို့လှုပ်ကြွေးပင်လှုပ်ကြွေးညတော့လည်းပဲညူစုံပြီးတော့သူတို့ရဲ့ပြစ်ပေါက်မှုကိုခံရတဲ့တကြောင်ဒီလိုအချင်းရတွေဖြစ်နေပါတယ်လို့မပြောဘူးလားပြောသလားအဲ့ဒါလိုပြောတော့ခမည်းတော်မေတော်နောက်ဆုံးဘာဖြစ်တယ်လဲတဲ့ပြောပါများတော့မောင်ကြီးရဲ့နမကမောင်ကြီးရဲ့ချစ်ချင်းမြတ်တာတရားကြောင့်ဒီအိမ်ပေါ်မှာလာပြီးတော့နေရတာပါအကယ်၍မောင်ကြီးသားလည်းအမေနဲ့အဖေတွေနဲ့နေမယ်ဆိုရင်နှမလေးမောင်ကြီးနဲ့အတူနေပင်နေခြင်းညတော့လည်းပဲမောင်ကြီးနဲ့အတူမနေနိုင်တော့ပါဘူးမောင်ကြီးသားလည်းမောင်ကြီးရဲ့မိဘနဲ့နေခဲ့ပါတော့မောင်ကြီးကိုချစ်လက်သားနဲ့နှမခွဲရပါတော့မယ်ဟောအမျိုးသမီးတွေရဲ့ခမည်းတော်မေတော်ကြီးတို့ကိုနဲ့ကရစကားလေးတွေနဲ့မပြောဘူးလားပြောသလားအဲ့ဒါလိုပြောတဲ့အချိန်မှာဟောအမျိုးသားဖြစ်တဲ့ပုဂ္ဂိုလ်ကတသက်လုံးအမေတွေအဖေတွေလှုပ်ကြွေးလာတဲ့မိအိုဖအိုကြီးတွေလေအဲ့ဒါကိုခမည်းတော်မေတော်ကြီးတို့ဘာကိန်းသွားတယ်လဲပြောရင်မသိတဲ့သဘောတရားတွေရင်ဝင်မှာမကိန်းဘူးလားကိန်းလာသလားဟောမသိတဲ့သဘောတရားတွေရင်ဝင်မှာကိန်းသွားပြီတဲ့
ရင်ဝင်မှာကိန်းသွားတော့ခမည်းတော်မေတော်ဇနိတထာကိုပြောလိုက်တဲ့ဇကားလေးကနှမရဲ့တဲ့မောင်ကြီးကိုချစ်လျက်သားနဲ့အိမ်ဘောကမစင်ပါနဲ့ဘယ်ဘောကမစင်ပါနဲ့အိမ်ဘောကမစင်ပါနဲ့ကွယ်တဲ့မင်းရောက်ခမာတွေနဲ့မစင်အစင်မပြေဘူးငါရဲ့မိဘတွေနဲ့အစင်မပြေဘူးဆိုရင်ငါကြည့်ကြပြီးတော့လုပ်ပါမယ်ကြည်စမ်းခမည်းတော်မေတော်ကြီးတို့နော်တခြားလားမိုက်တော်မှာလားမိုက်တော်မှာနော်ငကိုတော့ကတော့ခမည်းတော်မေတော်ကြီးတို့သားတယောက်ကောင်းရင်ကြောက်တော့ကောင်းဆိုတဲ့တိုင်ခမည်းတော်မေတော်ကြီးဟုတ်ရဲ့လားသားလေးကောင်းလဲကောင်းရောခမည်းတော်မေတော်အမေတွေအဖေတွေပျော်ပါနေတဲ့သားကလေးအခုတော့ခမည်းတော်မေတော်ကြီးတို့ရေအမေတွေအဖေတွေရဲ့လှုပ်ဆောင်မှုကြောင့်အခုသားလေးမမိုက်ရဘူးလားမိုက်ရသလားသားလေးမိုက်ရတာပေါ့မိုက်တယ်ဆိုတာသိလို့လားမသိလို့လားမသိတာကပြုလုပ်တာကဟောခမည်းတော်မေတော်ကြီးတို့ရင်ဝဲမှာဘာကိန်းလာသလဲတဏှာကိန်းလာပြီဘာကိန်းလာကိလေသာကာမတွေကိန်းလာပြီဘာကာမတွေကိန်းကိလေသာကာမကနေပြီးတော့ဝတ္ထုကာမမဖြစ်မှလားဖြစ်မှလားငါးပြာအာယုံကာမဂုဏ်ပေါ်မှာနှစ်သက်သာယာတွေ့တာတဲ့သဘောသည်ဝတ္ထုကာမလို့ခေါ်ပါသည်အဲ့ဒါကိုခမည်းတော်မေတော်ကြီးတို့ဇနိမယတထပြောတဲ့ဇကားကြောင့်တဲ့အမေအဖေတွေဖြစ်တဲ့ပုဂ္ဂိုလ်ရဲ့ထံတော်ပါမှာတဲ့တခဏချင်းချင်းကပ်ပြီးတော့အမေတို့အဖေတို့ရဲ့တဲ့ဟိုရွာတရွာကနေပြီးတော့အမေတို့အဖေတို့ကိုတွေ့ချင်းလာပါလေလို့သားတော်မောင်ကလည်းမကြာခဏပြောနေရတာသားလည်းပဲမျက်နှာပူလာပါပြီဒါကြောင့်အမေတို့ရဲ့တဲ့သားလည်းအားနာတဲ့အတွက်ကြောင့်လေတဲ့အမေတို့အဖေတို့မနေ့ပြန်ကြရင်သားနောက်ကိုလိုက်ခဲ့ပြီးတော့အမေတို့အဖေတို့ကိုလိုက်ပြီးတော့ပို့ပေးရစီဘာမှမပူပါနဲ့အမေတို့ဖေတို့ရဲ့တဲ့သားကိုယ်တိုင်လိုက်ပြီးတော့အမေတို့ဖေတို့ကိုလိုက်ပြီးတော့ပို့ပါမယ်အမေအဖြစ်တဲ့အမေဖေဖြစ်တဲ့ပုဂ္ဂိုလ်တွေကတော့ဩငါသားလေးဟာတို့ပေါ်ချစ်သားပဲဆိုပြီးတော့ခမည်းတော်မသားလေးကိုမယုံဘူးလားယုံသလားသားလေးရဲ့အတွင်းအစ္ဆဒတန်တန်ကတော့ခမည်းတော်မေတော်ကြီးတို့မကောင်းတဲ့စိတ်ဓာတ်တွေမွေးမြူနေပြီငကုံတို့ကအမေကိုပဲချစ်တယ်အဖေကိုပဲချစ်တယ်ဆိုတဲ့သားကလေးအခုခမည်းတော်မေတော်ကြီးတို့ဇနိတထရဲ့ပြောတဲ့စကားကြောင့်သားလေးမိုက်မာတော့မေမမိုက်မာလားမိုက်မာလားမိုက်တယ်ဆိုတာကအတွင်းရန်သူရှိလို့ဘာရန်သူရှိလို့အတွင်းရန်သူကတခြားတရားမဟုတ်ဘူးလောဘဒေါသမောဟဆိုတဲ့သဘောတရားအဲ့ဒီသဘောတရားတွေရင်ဝယ်မှာကိန်းနေပြီဆိုရင်အတ္တတွေလွှမ်းမိုးနေပြီဘာတွေလွှမ်းမိုးနေပြီအတ္တတရားတွေရင်ဝင်မှာကိန်းလာပြီဆိုရင်ကာမချမ်းသာတွေရဖို့ရန်အတွက်ခမည်းတော်မေတော်ကြီးတို့ကြိုးစားမယ်ငါစားဖို့ငါနေဖို့ငါဝတ်ဖို့ငါထိုင်ဖို့ဆိုတဲ့သဘောတရားတွေငါတကောကောနေတဲ့သဘောတရားတွေမရှိဘူးလားရှိသလားအခုခမည်းတော်မေတော်ကြီးတို့တခါတည်းမှပဲဩတို့ရဲ့တာလယရနာလေးကတော့တို့ကိုရွာတရားကနေပြီးတော့တွေ့ချင်းမြင်ချင်းလားဆိုပြီးတော့တာကိုယ်တိုင်လိုက်ပို့တော့မှာရင်ဝယ်မှာခမည်းတော်မေတော်ကြီးတို့မသိတဲ့အမေတွေအဖေတွေကတော့ပျော်မြူးပြီးတော့မနေဘူးလားနေသလားတသက်လုံးကလှုပ်ကြွေးလာတဲ့သားလေးရဲ့စကားကိုယနေ့ချိန်ထိအောင်ယုံနေတာပေါ့သားသမီးယုံတော့စုံလုံးကနေငကိုတော့ကတော့ခမည်းတော်မေတော်ကြီးတို့အမတန်မှလိမ္မာယဉ်ကျေးရှိတဲ့သားလယတနာလေးအခုတော့သားကမိုက်ပြီမမိုက်ဘူးလားမိုက်သလားသားလာကခမည်းတော်မေတော်ကြီးတို့မိုက်နေပြီမိုက်နေတဲ့အချိန်မှာတဲ့နည်းနည်းမိုးတော့အလင်းရောက်တဲ့အခါမှာအမေတွေအဖေတွေဖြစ်တဲ့မျက်မြင်ပုဂ္ဂိုလ်ကြီးတို့ကိုလှဲပေါ်မှတင်ပြီးတော့လှဲနဲ့ခမည်းတော်မေတော်ကြီးတို့သွားပါပြီမသွားဘူးလားသွားသလားလဲနဲ့သွားပြီတဲ့လဲနဲ့သွားတော့ခမည်းတော်မေတော်ကြီးတို့တခုသောလူသူမနီးတဲ့တောကြီးတဲ့ကိုရောက်တော့အမေတို့အဖေတို့ရဲ့တဲ့ဟဲ့တောကြီးတဲ့ကတခိုးတမြတွေအမတန်မှတောင်းညမ်းပြီးတော့နေပါတယ်လို့မပြောဘူးလားပြောသလားအမေတို့ဖေတို့ဒီထဲမှာလေတဲ့တခိုးဓမြတွေသိပ်ပြီးတော့ပေါ်တဲ့အမေတို့ဖေတို့ရဲ့ဒါကြောင့်မလို့သားကလေအမေတို့ဖေတို့ကိုစောင့်ရှောက်သောအပြင်လှဲပေါ်မှာမလိုက်ဘဲနဲ့လှဲအောက်ကနေပြီးတော့ခြေကျင်လိုက်ပါမယ်သားဖြစ်တဲ့ပုဂ္ဂိုလ်ကလေအမေတွေအဖေတွေချစ်တယ်လို့နဲ့ခမည်းတော်မယ်နှိပ်စက်တော့မှာဟုတ်ရဲ့လားအဲ့ဒါခမည်းတော်မယ်တော်အဖေကြီးရဲ့တဲ့အဖေကြီးကသားလက်ထဲမှာရှိတဲ့ဟိုးခမည်းတော်မယ်တော်ကြီးတို့နွားတွေမှာမောင်းနေရတဲ့ကြိုးလေးတွေရှိတာပေါ့အဖေကြီးကဟဲ့ဒီကျိုးကိုဂိုင်းတဲ့အဖေကြီးကျိုးလေးကိုလှုပ်လိုက်ရင်နွားတွေမှလည်းသင်္ကေတရှိတဲ့အဖေကြီးရဲ့လူရခရီးကိုသွားလိမ့်မယ်။သားကနေပြီးတော့အဖေတို့မေတို့ကိုစောင့်ရှောက်သောအပြင်လှဲအောက်ကလိုက်ပြီးတော့တခိုးဓမြတွေရဲ့ရန်သူတွေကနေပြီးကာကွယ်ပေးပါမယ်အမေတို့ဖေတို့ရဲ့မပြောဘူးလားပြောသလား။
အဖေဖြစ်တဲ့ပုဂ္ဂိုလ်ကြီးကခမီးတော်မယ်တော်သားလက်တက်ကကျိုးလေးကိုဂိုင်းပြီးတော့မျက်လုံးကလည်းမမြင်ဘူးမြင်ရဲ့လားအမေတွေအဖေတွေလည်းခန္ဓာဘယ်နှပါသားကလည်းခန္ဓာဘယ်နှပါဘာသစ္စာပါလေဟိုဒုက္ခသစ္စာရထားတဲ့ပုဂ္ဂိုလ်တွေခမီးတော်မယ်တော်ကြီးတို့နဂိုဒုက္ခကနေပြီးတော့အဘောဒုက္ခရှာတယ်အဘောဒုက္ခကနေပြီးတော့အလိုဒုက္ခရှာတယ်မရှာဘူးလားရှာသလားဟောရှာဖွေတာတိတခြားလားဘဝငြိမ်းမှုလားဘဝငြိမ်းမှုရှာပင်ချမ်းသာတော့လဲဘဝငြိမ်းချမ်းတဲ့အစစ်တရားဟုတ်သလားနဂိုဒုက္ခဆိုတာခန္ဓာရနေတာကနဂိုဒုက္ခအဘောဒုက္ခဆိုတာကခမီးတော်မယ်တော်ကြီးတို့တခါတည်းရှိတဲ့တရားကနေပြီးတော့နောက်တစ်ပတ်လိုချင်တာအဘောဒုက္ခလေအလိုဒုက္ခဆိုတာကတော့ခမီးတော်မယ်တော်ကြီးတို့သားတွေသမီးတွေကနေပြီးတော့ရွှေမတွေလိုချင်တာဒါအလိုဒုက္ခပေါ့ဒါနဲ့သားဖြစ်တဲ့ပုဂ္ဂိုလ်ကအောက်ကနေပြီးတော့ရှောက်ရှိချင်းလျှောက်လာတဲ့အခါမှာမကြပါဘူးခမီးတော်မယ်တော်ကြီးတို့သားဖြစ်တဲ့ပုဂ္ဂိုလ်ကအတန်နေဖြောက်ရုပ်တွေဖြောက်တန်နေဖြောက်လာတာအတခိုးဓမြရောင်မဆောင်ဘူးလားဆောင်သလားတခါတည်းမှာပဲလဲဖို့တက်ပြီးတော့ခမီးတော်မယ်တော်ကြီးတို့သက်ခိုးဓမြရောင်ဆောင်ပြီးတော့အနန္တဂိုင်းဝင်ကျေးဇူးရှင်ဖြစ်တဲ့မိခင်ဖခင်တို့ရဲ့သပင်ကိုဆွဲပြီးတော့တခါတည်းထူလာထောင်းလာမလို့ဘူးလားလှုပ်သလားတခါတည်းခမီးတော်မယ်တော်ကြီးတို့တခါတည်းအမေဖြစ်တဲ့ပုဂ္ဂိုလ်အဖေဖြစ်တဲ့ပုဂ္ဂိုလ်ကသားလေးကတော့အောက်ကပဲသက်ခိုးဓမြတွေနှိမ့်ဆက်လို့သေးတော့မှာပဲဆိုပြီးတော့တခါတည်းသားလေးကိုလှဲဖို့ကနေပြီးတော့လှမ်းပြောတယ်လဲဘောကနေပြီးတော့ဘလို့လမ်းပြောသလဲသားရေငါတို့ရဲ့ချစ်လက်စွာတော့သားကလေးအမေတို့အဖေတို့တော့သက်ခိုးဓမြနဲ့တွေ့နေပြီသားရေသားလေးလွတ်ရကိုပြေးပါတော့အမေတို့အဖေတို့ဟာအသက်ရွယ်ကြီးရွယ်တဲ့အချိန်လည်းရောက်ပါပြီကိုယ်တွေခန္ဓာကိုယ်ကလည်းဖော့သွန်းနေတဲ့အချိန်တွေရောက်ပါပြီဒါကြောင့်မလို့အမေတွေအဖေတွေကိုထိတဲ့သဘောအနေနဲ့ငါသားလေးအနာကပ်ပြီးတော့မလာပါနဲ့သားရေသားဒုက္ခရောက်မှဆိုလို့ဝေးရာကိုပြေးပါတော့သားရေဟုတ်ရဲ့လားမပြောဘူးလားပြောသလားဒါကြောင့်ခမီးတော်မယ်တော်ကြီးတို့အမေတွေအဖေတွေချစ်တဲ့မေတ္တာတရားဇနီးမယားကချစ်တယ်ဆိုတာကတခြားတရားလားတဏှာတရားလားအမေတွေအဖေတွေကသားသမီးကိုချစ်တယ်ဆိုတာကမေတ္တာတရားဇနီးမယားချစ်တာကတဏှာတရားချစ်တာချင်းတူသလားမတူဘူးတဲ့အခုခမီးတော်မယ်တော်ကြီးတို့သူတို့သားကသူတို့ကိုနှိမ့်ဆက်နေတယ် तू သိရလားချီစံအနန္တဂိုင်းဝင်ကျေးဇူးရှင်နဂိုတုံးကလှုပ်ကြွေးခဲ့တာသူပဲအခုလည်းပဲကျေးဇူးရှင်တွေကိုခမီးတော်မယ်လှုပ်ကြံပြီးတော့တခိုးဓမြရောင်ဆောင်ပြီးတော့အမေတွေအဖေတွေကိုတဲကြီးမဲကြီးနဲ့ခမီးတော်မယ်တော်ယူတို့တခါတည်းမှပဲဇဘိန်းနေဆွဲပြီးတော့ထူထောင်ရိုက်နေပြီးတော့မနေဘူးလားနေသလားအဲ့ဒီမှာသူတို့သားရဲ့လို့သူတို့ရင်ဝယ်မှာမသိဘူးခမီးတော်မယ်တော်ယူတို့သားရဲ့တဲ့မြန်မြန်သားပြေးပါတော့သားရဲ့လူလေးသားမြန်မြန်ပြေးနော်အမေတို့ဖေတို့ကိုထူတာတွေ့လို့မြငါတို့ရဲ့ဘေးနားမှာကပ်ပြီးတော့မလားနဲ့သားလေးဒုက္ခရောက်လိမ့်မယ်ကွယ်တဲ့ငါသားလေးကအခုမှအသက်ကလည်းငယ်ငယ်လေးရှိသေးတယ်လူဘဝမှာလည်းလူဖြစ်ကစားရှိသေးတယ်သားရဲ့တဲ့ဒါကြောင့်အမြန်သားပြေးပါတော့သားရဲ့အဲ့ဒါခမီးတော်မယ်တို့တကယ်စဉ်းစားကြည့်တော့ဩအမေတွေအဖေတွေစော်ကားတယ်ဆိုတာကတခြားကြောင့်လားကိလေသာကြောင့်လားကိလေသာဒဏ်ချက်ကြောင့်ခမီးတော်မယ်တို့ယူတို့ကျေးဇူးရှင်ကိုကျေးဇူးရှင်လို့သိသေးသလားမတိတာကပြုလုပ်တာကဒါဆိုရင်ခမီးတော်မေတော်ကြီးတို့အတိတ်ခန္ဓာပြစ္ဆုတ်ပံခန္ဓာအနာဂတ်ခန္ဓာရဲ့လို့ခန္ဓာ၃မျိုးရှိတဲ့တက်ကအဲ့ဒီပြစ္ဆုတ်ပံခန္ဓာပေါ်မှာညံဝဲမကိမ့်မဲနဲ့ပြစ္ဆုတ်ပံခန္ဓာပေါ်မှာဘာတွေရောက်လာတယ်လဲပြောတော့တဏှာဆိုးတဲ့ကိလေသာတွေရောက်လာတယ်ဘာတွေရောက်လာဥပါဒံဆိုတဲ့ကိလေသာတရားတွေလည်းမရောက်ဘူးလားရောက်သလားအဲ့ဒီမှာအပြောမှာအလုံးမှာအကျဉ်းစီတွေမှားတဲ့ဆိုတဲ့ကာမဘဝလည်းမရဘူးမရောက်ဘူးလားကာမဘဝပစ္စယဇာတိကာမဘဝပစ္စယဇာတိဆိုတာတခြားရတာလားခန္ဓာရတာလားဩဒီပုဂ္ဂိုလ်ခမီးတော်မေတော်ကြီးတို့ဘဝခန္ဓာပစ္စုပန်ခန္ဓာရနေပါလျက်သားနဲ့အမေတွေအဖေတွေကိုပြင်မနေတဲ့ပုဂ္ဂိုလ်တယောက်အနာဂတ်မှာဘဝခန္ဓာရမယ်ဆိုလို့ရှိရင်မစင်းရဲမှာလားစင်းရဲမှာလားဟောဘဝခန္ဓာရရင်ဒီပုဂ္ဂိုလ်ဆင်းရဲတော့မယ်ဒါကြောင့်ခမီးတော်မေတော်ကြီးတို့မပဲလိုက်တော့မိုက်ဖက်ပါသွားပြီငကိုယ်တော့ကသားလှယတနာလေးလေအခုတော့ခမီးတော်မေတော်ကြီးတို့ဟိုကောက်ကျစ်ဆင်းလဲတဲ့ဇနိမယတတ္ထကြောင့်အမေတွေအဖေတွေလှုပ်ကြွေးပင်လှုပ်ကြွေးညတော့လဲအခုပြန်လဲပြီးတော့တပန်စော်ကနေပြီသူ့ရင်ထဲမှာဘာကိန်းလို့ကိလေသာကိန်းလို့ဘာကိန်းလို့ကိလေသာဆိုတာတခြားတရားလားသုံးအကွက်ထဲကတရားလားကဲသုံးကွက်ထဲကအင်္ဂါတွေပြောတော့တဏှာဥပါဒံကံ
ကာမဘဝပစ္စယဇာတိဆိုတာတခြားလားပဋိသန္ဓေနေတာလားပဋိသန္ဓေဘဝခန္ဓာရလာပြီဆိုရင်အိုရတဲ့သဘောနာရတဲ့သဘောသိရတဲ့သဘောဒီသဘောတွေမရှိဘူးလားရှိသလားဒါဆိုရင်ဘဝခန္ဓာရတော့ရမှာပဲဘာဘဝခန္ဓာရမလဲဆိုတာကအလုတ်ပေါ်မှာမူတည်တယ်အလုတ်ပေါ်မှာမူတည်တယ်သူ့ရဲ့ရင်ဝင်မှာဘာတွေကိန်းတယ်လဲတဏှာလောဘဒေါသဆိုတဲ့ကိလေသာတရားတွေရင်ဝင်မှာကိန်းနေတော့ကုသိုလ်တရားတွေကိန်းနေတာလားအကုသိုလ်တရားတွေကိန်းနေတာလားကဲအကုသိုလ်နဲ့ခမည်းတော်မေတော်ကြီးတို့ကိန်းပြီးတော့အကုသိုလ်နဲ့သိမယ်ဆိုတဲ့ပုဂ္ဂိုလ်ကအနာဂတ်ဇာတိခန္ဓာရရင်ကောင်းမှာမလားတခြားခန္ဓာရမှာလားအပယ်လေးပါးခန္ဓာရမှာလားအပယ်လေးပါးခန္ဓာရမယ်ခန္ဓာဒုက္ခကို तू သိသလားခန္ဓာဒုက္ခကိုလည်း तू မသိဘူးငကိုတော့ကတော့ခမည်းတော်မေတော်ကြီးတို့တခါတည်းမှာပဲကျေးဇူးဆက်ရမယ်ဆိုတဲ့သဘောလေးရင်ဝင်မှာကိမ့်ပြီးတော့ကျေးဇူးတွေဆက်နေတာလေအခုတော့ခမည်းတော်မေတော်ကြီးတို့တခါတည်းဇနီးမယားကြောင့်ကဲအမားတွေမဖြစ်ဘူးလားဖြစ်သလားအမားတွေဘာကြောင့်ဖြစ်တယ်လဲဆိုရင်ခမည်းတော်မေတော်ကြီးတို့ဝတ္ထုကာမကြောင့်ဘာကာမကြောင့်ဝိတုကာမကြောင့်ဝိတုကာမဘာကြောင့်ဖြစ်တယ်လဲကိရိတာကာမကြောင့်ဖြစ်တယ်ဘာကာမကြောင့်ဖြစ်ကိလေသာကာမဆိုတာကခမည်းတော်မေတော်ကြီးတို့အပြင်ယံသူလားအတွင်းယံသူလားအတွင်းယံသူရင်ဝဲနှောက်တော့ခြံလဲဒုက္ခရောက်ပြီမရောက်ဘူးလားရောက်သလားဒါကြောင့်ဘဝခန္ဓာရတဲ့ပုဂ္ဂိုလ်ကြီးကွာတဲ့ဆင်းရဲဒုက္ခတွေနဲ့ကြုံရတဲ့ဆိုတာတခြားကြောင့်မဟုတ်ဘူးကိလေသာကြောင့်နေဘာကြောင့်မှလဲဖယားကခမည်းတော်မေတော်ကြီးတို့ဟိုဓမ္မပဒပါဠိတော်မှာတဏှာယဇာယတိတောကောတဏှာယဇာယတိဘယံတဏှာယဝိပမုဒ္ဒတနတ္ထိတောကောကုတောဘယံတဏှာယဒွါရ6လီမိကိုဖြစ်လာတဏှာမိယသမုဒိယသစ္စာကြောင့်တောကောစိုးရိမ်ဘူးဆွေးစင်မိအေးရခြင်းဆိုတဲ့တောကတရားသည်ဇာယတိစင်စစ်မသွေဖြစ်ပေါ်၍လာရပါပေ၏အခုခမည်းတော်မေတော်လောကထဲမှာတောကတွေတောကမုံတိုင်းတွေရောက်ရတယ်ဆိုတာတဏှာကြောင့်ဖြစ်တာနော်ဘာကြောင့်ဖြစ်တာအခုခမည်းတော်မေတော်ကြီးတို့လိမ္မာရင်ကြီးရှိတဲ့သားလေးအခုလောဘခမည်းတော်မေတော်ယင်ထဲမှာလောကထဲမှာနေပြီးတော့ယင်ထဲမှာဘာတွေဖြစ်နေတယ်လဲပြောတော့လောဘတွေဖြစ်နေတယ်လောဘရဲ့နောက်မှာတောကတွေလည်းမဖြစ်ဘူးလားဒေါသတွေလည်းမဖြစ်ဘူးလားဒါကြောင့်လောဘဒေါသဆိုတဲ့သဘောတရားတွေယင်ဝင်မှာကိမ့်ပြီးတော့နောက်သွားတဲ့အတွက်ကြောင့်အခုအနန္တကိုင်းဝင်ကျေးဇူးရှင်တွေကိုပြင်မာတဲ့သဘောမရှိဘူးလားရှိသလားဒါဆိုရင်အဲ့ဒီပြင်မာတယ်ဆိုရင်တခြားပြန်ဖြစ်မှာလားဝစ်လိုက်မှာလားဒါဆိုခင်ဗျတော်မေတော်ကြီးတို့ကိလေသာကြောင့်တခြားဝဖြစ်တာလားကာမဝဖြစ်တာလားကိလေသာဝကာမဝနှစ်ပါးပေါင်းလို့လိုက်လို့တခြားဖြစ်တာလားဝိပါကဝဖြစ်တာလားဝိပါကဝခန္ဓာဒုက္ခသစ္စာရရင်ချမ်းသာမှာလားဆင်းရဲမှာလားအခုယောဂီတို့လည်းပဲခန္ဓာမရဘူးလားကဲချမ်းသာတာလားဆင်းရဲတာလားဆင်းရဲတဲ့ခန္ဓာကြီးရထားပြီလေမရဘူးလားရတာလားရထားပြီဒါကြောင့်ခမည်းတော်မေတော်ကြီးတို့ဆင်းရဲတဲ့ခန္ဓာပေါ်မှာဝိပဿနာဉာဏ်နဲ့မသိမှုဆိုလို့ရှိရင်အဲ့ဒီတဏှာသေးပါမလားဒီတဏှာဘယ်လိုမှမသိနိုင်ဘူးတဲ့တဏှာသေးခြင်းနဲ့တဏှာတတ်ခြင်းနဲ့ဆိုရင်ရင်ဝင်မှာဘာကိန်းရမလဲပြောရင်သစ္စာကိန်းရမှာပေါ့ဘာသစ္စာကိန်းရမလဲပြောရင်မက္ကသစ္စာကိန်းရမယ်ဘာသစ္စာကိန်းရမယ်ဟောမက္ကသစ္စာကိန်းရမယ်တဲ့ဒါဆိုရင်ခမည်းတော်မေတော်ကြီးတို့မက္ကသစ္စာကိန်းခြင်းနဲ့ဆိုရင်ဣတိကယုတ်ဣတိကနံဆိုပြီးတော့မသိရမလားသိရမလားဣတိကယုတ်ဣတိကနံလို့သိတဲ့ဉာဏ်တိတမ္မာတဏဉာဏ်လို့ခေါ်တယ်။ဘာဉာဏ်လို့ခေါ်ဒါဆိုခမည်းတော်မေတော်ယုတ်နဲ့နံသိသွားပြီကိုပြန်ပြီးတော့သုံးသပ်ပြီးတော့ဆိုရင်ဉာဏ်တဉာဏ်မရဘူးလားဉာဏ်ရသွားပြီယုတ်ကိုကြည့်တော့လဲဖြစ်ပြီးတော့ပြက်နံကိုကြည့်တော့လဲဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်လို့သိနေတဲ့သဘောလေးမရှိဘူးလားရှိသလားဟောဒါဆိုရင်ခမည်းတော်မေတော်ကြီးတို့ယင်ဝင်မှလည်းပဲဉာဏ်မကိမ့်ဘူးလားကိမ့်သလားဒါဆိုရင်ခမည်းတော်မေတော်နိဗ္ဗိန္ဒဉာဏ်တက်နေပြီဟောနိဗ္ဗိန္ဒဉာဏ်ဆိုတာညင်းငွေတဲ့သဘောနော်ဒါဆိုရင်ခမည်းတော်မေတော်ဥဒယဘေယဉာဏ်မဖြစ်ဘူးလားဖြစ်သလားရုပ်တရားကလည်းဖြစ်ပြီးတော့ပြက်နံတရားကလည်းဖြစ်ပြီးတော့ပြက်လို့သိနေတာဒီဥဒယဘေယဉာဏ်ဘာဉာဏ်မှလေဟောဥဒိယဘေယဉာဏ်နဲ့နောက်ဆုံးဖြစ်မှုပြက်မှုကနေပြီးတော့ရှုပါများလာလို့ရှင်ခမည်းတော်မေတော်အပြက်သဘောတွေရင်ဝယ်မှာမကိမ့်ပါလားကိမ့်ပါလားအပြက်သဘောတွေပဲမြင်နေတဲ့ပုံကိုယ်တွေကြတော့ဘာဉာဏ်ကိမ့်တယ်လဲပြောရင်ဘင်္ဂဉာဏ်ကိမ့်နေဘာဉာဏ်ကိမ့်ဟောဘင်္ဂဉာဏ်ကိမ့်သွားပြီတဲ့ဒါဆိုခမည်းတော်မေတော်ဤတို့ကဲအကြောင်းအကျိုးတွေသိတဲ့သဘောတရားတွေလည်းပဲယင်ထဲမှာမရှိဘူးလားရှိသလား
အကြောင်းအကျိုးကိုသိတဲ့သဘောတရားဒီနာမရူပပရိစေရဉာဏ်အကြောင်းအကျိုးကိုသိတာကပစ္စယပရိက္ခဉာဏ်ဘာဉာဏ်မှလေဒါဆိုရင်လောကထဲမှာတခြားရှိတာလားအကြောင်းအကျိုးရှိတာလားအကြောင်းအကျိုးကိုသိတာကပစ္စယပရိက္ခဉာဏ်ရုပ်နဲ့နာမ်ကိုသိတာကနာမရူပပရိစေရဉာဏ်ဟုတ်ရဲ့လားဒါဆိုယောဂီတို့ကဟဲ့ဒီတဏှာလောဘသမုဒိယကိုပယ်ခြင်းနဲ့ဆိုရင်မက္ကသစ္စာယင်ဝမှာမကိရမှာလားကိရမှာလားယင်ဝမှာကိခြင်းတဲ့ခန္ဓာဒုက္ခသစ္စာကြီးကိုမသိအောင်ကြိုးစားရမှာလားသိအောင်ကြိုးစားရမှာလားဟောသိအောင်ကြိုးစားလိုက်မယ်ခန္ဓာကြီးကဘာသစ္စာလဲပြောတော့ဒုက္ခသစ္စာဘာသစ္စာအဲ့ဒီဒုက္ခသစ္စာကိုသိတာကမက္ကသစ္စာမက္ကသစ္စာမှာလည်းခမည်းတော်မေတော်ကြီးတို့လောကီမက္ခင်၅ပါးလောကီမက္ခင်ဘယ်နှပါးလောကီမက္ခင်၅ပါးနဲ့အကျဉ်းချင်းဖန်ဖန်ရှုမှတ်ပွားများလိုက်မယ်ဆိုရင်၃နံပါတ်ကွက်တဲ့ကတဏှာဆိုတဲ့သဘောတရားမချုပ်ဘူးလားချုပ်သလားဒါဆိုခမည်းတော်မေတော်ကြီးရင်ဝင်မှာကိန်းနေတဲ့တဏှာသိခြင်းနဲ့ဆိုရင်ဘာကိန်းရမှာလဲပြောတော့မက္ခင်ကိန်းရမယ်ဘာကိန်းရမယ်မက္ကသစ္စာရင်ဝယ်ထားတော့အမှားတွေပျောက်သွားပါလိမ့်မယ်မပျောက်မှလားပျောက်မှလားပျောက်သွားလိမ့်မယ်အခုခမည်းတော်မေတော်ကြီးတို့ဒုက္ခသစ္စာလို့လည်းသူမသိသမုဒိယသစ္စာကိုလည်းသူမပယ်တတ်တဲ့သဘောတရားရင်ဝယ်မှာရှိနေတော့ကြတော့အမှားတွေမဖြစ်ဘူးလားဖြစ်သလားတခါတည်းမှာပဲခိုးသားရန်ဟန်ဆောင်ပြီးတော့အမေရိဖေရီခမည်းတော်မေတော်ကြီးတို့ကျိုးတွေနဲ့တုတ်ပြီးတော့ကဲညင်ပန်နှိမ့်ဆက်တဲ့သဘောမရှိဘူးလားရှိသလားအဲ့ဒီအချိန်မှာအဲ့ဒီဘဝကနေပြီးတော့ခမည်းတော်မေတော်သေလွန်တဲ့ခါကျတော့ဘယ်ရောက်တယ်လဲပြောတော့ငရဲပြေမှာရောက်တယ်ဘယ်မှာရောက်ဟောအနန္တကိုင်းဝင်ကျေးဇူးရှင်နေစောကတော့ငရဲပြေမရောက်ရဘူးလားရောက်ရသလားငရဲပြေရောက်တယ်ဆိုတာတခြားကပို့လာလားကိလေသာကပို့တာလားကိလေသာကပို့လိုက်တာနော်ဒါဆိုခမည်းတော်မေတော်ကြီးတို့သားပေါ်မှာသမီးပေါ်မှာဇနီးမယားတတ္ထပေါ်မှာခင်မင်းနဲ့ဆိုတဲ့သဘောတရားမရှိဘူးလားရှိသလားခင်မင်းနာသည်တခြားလားတဏှာလားဟောတဏှာတရားယုံဝမှာကိန်းတော့အမှားတွေဖြစ်တာပေါ့အမှားတွေဒီဘဝကဖြစ်ပြီးတော့နောင်ဘဝလက်ခမည်းတော်မေတို့သေလဲသေရောကာမဘဝပစ္စယအပေဇာတိမရဘူးလားအပေဇာတိရတော့လဲတခြားလားဆင်းရဲတာလားဟောအပေဇာတိရတော့လဲခမည်းတော်မေတို့ဆင်းရဲဒုက္ခတွေနဲ့မကြုံရဘူးလားကြုံရသလားအဲ့ဒါခမည်းတော်မေတော်ကြီးတို့မိဘတွေစော်ကားလို့ဘာတွေစော်ကားလို့ကိလေသာကြောင့်ကံမဖြစ်ဘူးလားကိလေသာနဲ့ကံနှစ်ပါးပေါင်းတော့ကာမဝတ္တေမဖြစ်ဘူးလားဖြစ်သလားဟောကိလေသာနဲ့ကံပေါင်းတော့ဝိပါကဝဒုက္ခသစ္စာကြီးဖြစ်တယ်ဟုတ်ရဲ့လားဒါဆိုခမည်းတော်မေတို့အဲ့ဒီပုဂ္ဂိုလ်ကြည့်လိုက်ပါဦးနဲ့နေနေရရပုဂ္ဂိုလ်ကြီးမဟုတ်ဘူးအကသဝကပုဂ္ဂိုလ်ကြီးရှင်မောက်ကလန်ခမည်းတော်မေအလောင်းလေရလေအဲ့ဒါအမေရိပေတွေမသိတဲ့အချိန်တုန်းကကိလေသာကြောင့်စော်ကားမိတဲ့သဘောတရားနောက်ဆုံးပစ္စည်းမှာဘဝယန္တာဖြစ်တဲ့အချိန်ပြိဋိနိဗ္ဗာန်စံဃာနေ့မှာခိုးသား900တွေတက်လို့မသိရဘူးလားသိရသလားဝတ်ကြွေးတွေမခံရဘူးလားခံရသလားအဲဆိုရင်ခမည်းတော်မေတော်ကြီးတို့ဝတ်ကြွေးတွေကြေခြင်းနဲ့ဆိုရင်ကံနဲ့ဆက်ရမှာလားဉာဏ်နဲ့ဆက်ရမှာလားဟောကံနဲ့ဆက်လို့မရဘူးတဲ့ဝတ်ကြွေးတွေကိုပြေးခြင်းမှာတဲ့ဆိုရင်ဉာဏ်နဲ့ဆက်ရမယ်ဘာနဲ့ဆက်ရမယ်အတိတ်ဘဝခန္ဓာအဆက်ဆက်ကမှတ်တတ်တဲ့သဘောတွေမရှိဘူးလားရှိသလားအကယ်၍မှတ်တတ်တဲ့သဘောတရားတွေရင်ဝမှာကိန်းနေမယ်အတိတ်ဘဝတုန်းကလည်းရှိခဲ့မယ်ဆိုလို့ရှိရင်အဲ့ဒီဝကြွေးတွေကြေဖို့ရန်တွေဘာကိန်းရမလဲပြောရင်တရားကိန်းရမယ်ဘာကိန်းရမယ်တရားကိန်းရမယ်တရားရင်ဝင်မှာမကိန်းမှုဆိုရင်ခမည်းတော်မေတော်ကြီးတို့ဘာတွေကိန်းမလဲပြောရင်တဲ့မတရားတဲ့သဘောတွေကိန်းမယ်ဘာသဘောတွေကိန်းမယ်ဒါဆိုရင်ခမည်းတော်မေတော်ကြီးတို့ကမျက်လုံးနဲ့အစင်းနဲ့တိုက်တော့ဗာစိတ်ပေါ်အဲ့ဒီမြေစိတ်ကိုမြင်ကားများမှတ်တတ်ပြင်မရှုတတ်ဘူးဆိုတဲ့ပုဂ္ဂိုလ်တခြားဖြစ်မှာလားတဏှာဖြစ်မှာလားဝေဒနာပစ္စယပဋိစ္စသမုပ္ပါခမည်းတော်မေတော်ကြီးတို့ပြတ်သွားတာလားဆက်သွားတာလားဆက်သွားရင်တခြားတွေ့မှာလားဒုက္ခနဲ့တွေ့မှာလားဒုက္ခနဲ့တွေ့ပြန်ပြီတဲ့အဲ့ဒါခမည်းတော်မေတွေးခြင်းလို့တွေ့တာမဟုတ်ဘူးနော်မတွေ့ခြင်းမဲနဲ့မတွေ့ခြင်းမဲနဲ့တွေ့ရတာရင်ဝင်မှာဘာကိန်းလို့လဲပြောတော့အတ္တကိန်းလို့ဘာကိန်းလို့ငါချမ်းသာဖို့ငါဇနီးမယားချမ်းသာဖို့အတွက်အတ္တကိန်းလို့အတ္တကဘာဖြစ်သွားသလဲကာမဆိုတဲ့ရှားပွေခြင်းတွေဖြစ်သွားတယ်ကာမဆိုတဲ့ရှားပွေခြင်းတွေမဖြစ်ဘူးလားဖြစ်သလား
ကာမဆိုတဲ့သဘောတရားလိုချင်တယ်ရချင်တယ်ပိုင်ဆိုင်ခြင်းတဲ့သဘောတရားရင်ဝံမှာကိန်းသွားတော့အေးဓာတ်ကိန်းတာမဟုတ်ဘူးအပူဓာတ်ကိန်းတာဘာဓာတ်ကိန်းတာပါလေအပူဓာတ်ကိန်းတော့ခမည်းတော်မေတော်ကြီးတို့ကပူလောင်နေတဲ့သဘောတရားဆိုတာကငြိမ်းချမ်းတဲ့သဘောဟုတ်ပါမလားဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးပွင့်လာတယ်ဆိုတာကချမ်းသာအစစ်ချမ်းသာအမှန်တွေရဖို့ရန်အတွက်ဘုရားပွင့်လာတာဒါပေမဲ့လို့ခမည်းတော်မေတော်ကြီးတို့သစ္စာမှမသိဘူးရင်ဝယ်မှမကိန်းသေးဘူးဆိုလို့ရှိရင်အပူဓာတ်လောင်ဓာတ်တွေမကြုံရမှာလားကြုံရမှာလားကြုံရမယ်တဲ့အပူဓာတ်လောင်ဓာတ်တွေကြုံရတယ်ဆိုတာကမသိခြင်းနေဖုံးလွှမ်းနေလို့ဘာတွေဖုံးလွှမ်းနေလို့ဟောမသိတဲ့သဘောတရားတွေဖုံးလွှမ်းနေတဲ့ဆိုတဲ့သဘောတရားကခမည်းတော်မဉာဏ်ပေါ်နိုင်မှာမလားဉာဏ်မပေါ်နိုင်ဘူးတဲ့ဉာဏ်ဆိုတာကအလင်းတက်လေအဲ့ဒီဉာဏ်အလင်းတက်မရနိုင်တော့ခမည်းတော်မယ်တော့အမောင်တွေဖုံးလွှမ်းနေတော့အလင်းတက်တွေပျောက်ပြီးတော့အမောင်တက်တွေရောက်နေတာပေါ့ဟောလောကထဲမှာအမောင်တက်တွေရောက်နေပြီဆိုရင်ချမ်းသာမှုတွေပပျောက်သွားတယ်ဆင်းရဲမှုတွေမရောက်ဘူးလားရောက်သလားအခုခမည်းတော်မေတော်ကြီးတို့ကဘဝခန္ဓာရတာတော့ကလည်းပဲလောကအနေနဲ့ပြောတော့ဆင်းရဲပင်ပန်းစွာနဲ့နေရပြီးတော့နေရတဲ့အချိန်အခုလည်းပဲအမေတွေဖေတွေစောကလို့ကငရဲပါကြနောက်ဆုံးခမည်းတော်မေတော်ကြီးတို့ငရဲကနေပြီးတော့ပြန်လဲပြီးတော့လွတ်လာတဲ့ခါကျတော့လေအက္ကတာဝကဖယားရဲ့ခမည်းတော်မေတော်ကြီးတို့ခဲတဲ့အာကိုအာထာယဖြစ်တဲ့ရှင်မာမောက္ကလံမထေမြတ်ကြီးနောက်ဆုံးပရိနိဗ္ဗာန်ဆံဃာနိကြတော့ရိုးရိုးခန္ဓာဝင်ချရတာဟုတ်ရဲ့လားခိုးသား900ကနေပြီးတော့ထူထောင်းလို့ခမည်းတော်မေတော်ကြီးတို့သေရတဲ့ဘဝအသေးစိုးနဲ့မသေးရဘူးလားသေရသလားဝတ်တီပြန်ပြီးတော့မလဲဘူးလားလဲသလားဝတ်တီပြန်လဲသွားတာနော်ဒါဆိုခမည်းတော်မေတော်ကြီးတို့ဝတ်လဲသွားတယ်ဆိုတဲ့သဘောတရားကဘာရှိလို့လဲပြောတော့ရင်ဝယ်မှာကိလေသာရှိလို့ဘာရှိလို့အမတ်တတွေမရှိဘူးလားရှိသလားအမတ်တတွေရှိလို့တဲ့အဲ့ဒီအမတ်တကအခုစောစောကဥစဉ်ပြောတဲ့အတိုင်းပဲတဲ့ခမည်းတော်မေတော်ကြီးတို့စက္ကုနဲ့ရူပယုံနဲ့တိုက်တဲ့အခါမှာမြင်စိတ်ဆိုတဲ့သဘောတရားလေးမပေါ်ဘူးလားပေါ်သလားကာမောကာမေနတံဝတရာဂဗုဒ္ဓံဝိဇာယတေအာဇတံတေနတံဝတနိဝရယံဝိဇခဏတဲ့ခမည်းတော်မေတော်ကြီးတို့အခုတိုက်လိုက်ပြီဆိုလို့ရှိရင်ကဲရှုမှမရှုဘူးဆိုရင်ပဋိစ္စသမုပ္ပါမဆက်ဘူးလားဆက်သလားကဲမျက်လုံးနဲ့အစင်းဒီတခြားတရားလားယုတ်တရားလားမြင်စိတ်ဒီတခြားတရားလားနတ်တရားလားကဲမျက်လုံးနဲ့အစင်းနဲ့တိုက်တော့ခမည်းတော်မေတော်တခြားတရားလားပညာတရားလားယုတ်တရားဆိုတာကပညာတရားယုတ်တရားဆိုတာကဩဒါဆိုရင်ယုတ်ဆိုတာဘာသဘောခေါ်တယ်လဲပြောရင်ဖောက်ပြန်တတ်တဲ့သဘောတရားဘာသဘောတရားယုတ်တရားကခမည်းတော်မေတော်ပရမတ်မဟုတ်သေးပါဘူးတဲ့ယုတ်ကအမည်နာမပဲရှိပါသေးတယ်တဲ့ပရမတ်ဆိုတာဘာလဲဖောက်ပြန်ပျက်စီးတဲ့သဘောကပရမတ်ဖောက်ပြန်ပျက်စီးတဲ့သဘောကရုပ်ဆိုတာကပညာရုပ်တရားကဖောက်ပြန်ပျက်စီးတာကဖောက်ပြန်ပျက်စီးတာကပရမတ်ဘောဒါဆိုခမည်းတော်မေတော်မျက်လုံးနဲ့အစင်းကရုပ်တရားမြင်စိတ်ကလေးကနံတရားမျက်လုံးနဲ့အစင်းဆိုတဲ့သဘောတရားလည်းမမြဲပါဘူးတဲ့မြဲသလားဒါဆိုမျက်လုံးနဲ့အစင်းတရားဒီနံတရားလားရုပ်တရားလားမြင်စိတ်ဆိုတဲ့သဘောတရားဒီနံရုပ်တရားလားနံတရားလားပေါင်းပြီးတော့ပြောလိုက်တော့ရုပ်နဲ့နံဘာနဲ့ပါအဲ့ဒီရုပ်နဲ့နံသဘောပေါ်မှာငါမြင်တယ်ငါကြားတယ်ငါစားတယ်ငါထိတယ်ငါတွေ့တယ်ငါကြံတယ်လို့ပြောလိုက်မယ်ဆိုရင်အမှားတရားတွေရောက်လာမယ်ဘာတရားတွေရောက်လာမယ်ဒါဆိုရင်ခမည်းတော်မေတော်ကြီးတို့တခြားဖြစ်မှာလားကိလေသာဖြစ်မှာလားဒါကြောင့်အမြင်မတော်ရင်လည်းကိလေသာဖြစ်တယ်နော်အကြားမတော်ရင်လည်းပဲအနံမတော်ရင်လည်းပဲကိလေသာမဖြစ်ခြင်းမို့ဆိုရင်ခမည်းတော်မေတော်ကြီးတို့တခြားထားရမှာလားတတိထားရမှာလားတတိထားရမယ်တဲ့ဘာလို့တတိထားရတယ်လဲပြောတော့ကိလေသာမဖြစ်အောင်လို့တတိထားရတာပေါ့ဘာလို့တတိထားရကိလေသာမဖြစ်အောင်တတိထားရတယ်တဲ့ဒါဆိုရင်ခမည်းတော်မေတော်ကြီးတို့တတိထားပြီးတော့သမာဓိတွေရအောင်လည်းပဲမပွားရမှာလားပွားရမှာလားဒါကြောင့်ခမည်းတော်မေတော်မေတို့တကဝိသက္ခဏာတဲ့အတွေ့အခေါ်အမျိုးမျိုးရှိတဲ့ပုဂ္ဂိုလ်တိုင်းသည်တဲ့ခမည်းတော်မေတော်ကြီးတို့ဖြစ်ပေါ်လာမယ်ရာဂဆိုတဲ့ကိလေသာတရားကိုမဖြစ်အောင်တားဆီးပေးရမယ်မတားရမလားတားရမလားပဋိစ္စသမုပ္ပါဇဝိုင်းဒေသနာနဲ့ပြောတော့ဟာဒီပိစုပန်ဘဝခန္ဓာနှစ်နံပါတ်ကွက်တဲကနေပြီးတော့3အကွက်မကူးအောင်ကြိုးစားရမှာပေါ့ဒါဆိုရင်ခမည်းတော်မေတော်တရားမှတ်တွေမရှိဘူးဆိုလို့ရှိရင်တရားအတ္တိတွေမရှိဘူးဆိုရင်ဝေဒနာပစ္စယတဏမဖြစ်မှာလားဖြစ်မှာလား
တရားအမှတ်နဲ့တရားအသတိရှိနေတဲ့တရားရှုမှတ်နေတဲ့ပုဂ္ဂိုလ်တွေကြတော့ဝေဒနာပစ္စည်းတဏှာလာပါအောင်မလားဝေဒနာនិရောဓဩတဏှာនិရောအဲ့ဒါလို့ခမီးတော်မေတို့ဘုရားရှင်ကိုရောမြတ်ကြီးခန္ဓာပေါ်မှာညံရောက်ပြီးတော့ဝေဒနာនិရောဓတဏှာនិရောဓပရိစ္ဆသမုပ္ပါထွန်းလန်းနေလဲသိသွားရောဟဲ့တဏှာတဲ့မင်းကိုငါနိုင်ပြီကွာတဲ့ဘယ်ဘဝဘယ်ခန္ဓာမှာငါတီထောင်လို့မရအောင်မင်းကိုငါတခါတဲ့လက်နဲ့ခါတဲ့လက်နဲ့တင်းနဲ့ဖြုတ်ကွင်းလိုက်ပြီတပ်ပေညုတရွှေညံတော်ကြီးနဲ့ဖြုတ်ကွင်းလိုက်ပြီဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကမကျုံဝဘူးလားကျုံဝသလားကျုံဝလိုက်တယ်အခုခမီးတော်မေတော်ကြီးတို့လည်းပဲသစ္စာတရားတွေရင်ဝယ်မှာကိရင်တဏှာတရားတွေမသေးမှလားသေမှလားအေးတဏှာတရားတွေသိခြင်းနဲ့ဆိုရင်ရှုပြီးတော့ပဲသိရမှာပေါ့ရှုပြီးတော့မသိရမှလားသိရမှာလားဟောရှုပြီးတော့သိမယ်ဆိုတဲ့ပုဂ္ဂိုလ်တွေကြတော့ခမီးတော်မေတော်ကြီးတို့ကဲအထေခန္ဓာနဲ့သဘောခန္ဓာမရှိဘူးလားရှိသလားဟောအထေခန္ဓာဆိုတာကတခြားလားငုတ်တုတ်ထိုင်နေတဲ့ခန္ဓာကြီးလားအဲ့ဒီအထေခန္ဓာကိုဉာဏ်ရှင်းရင်တခြားရမှာလားတံဝေကဉာဏ်ရမှာလားကဲသဘောခန္ဓာကြတော့အခုယောဂီတို့ရဲ့နားနဲ့အသံနဲ့မတိုက်ဘူးလားကြားစိတ်မပေါ်ဘူးလားကြားစိတ်ကလေးကိုဉာဏ်သွင်းပြီးတော့ဉာဏ်လေးနဲ့ကြည့်လိုက်တဲ့အခါမှာဒီနေရာမှာပေါ်ပြီးတော့ဩဒီနေရာမှာပျောက်သွားတယ်ဒီနေရာမှာပေါ်ဒီနေရာမှာပျောက်သွားတယ်ခန္ဓာဘဏ္ဍပါဖြစ်အဲ့ဒီခန္ဓာ၅ပါးဒီဘာခန္ဓာလို့ခေါ်သဘောခန္ဓာလို့ခေါ်တယ်ဘာခန္ဓာပါလဲသဘောခန္ဓာလို့ခေါ်တယ်တဲ့အဲ့ဒီသဘောခန္ဓာကိုရင်ဝယ်ကိမ့်မှသာလေတခြားရမှာလားတရားရမှာလားတခြားငြိမ့်မှာလားအပူငြိမ့်မှာလားတခြားသေးမှာလားကိလေသာသေးမှာလားကိလေသာသေးမယ်အပူတွေငြိမ့်ကျင်တယ်ဆိုရင်ဘယ်ခန္ဓာပေါ်မှာဉာဏ်ရောက်ရမယ်သဘောခန္ဓာပေါ်မှာဉာဏ်ရောက်ရမယ်နော်အခုမိတော့မေတော်ထိုင်လိုက်တဲ့အခါကျတော့နားရဲကျင်တယ်ဆိုတဲ့သဘောလေးတွေမပြဘူးလားကြိုက်တယ်ခဲတယ်ဆိုတဲ့သဘောလေးတွေမပြဘူးလားအဲ့ဒီသဘောလေးတွေပြတယ်ဆိုတော့သဘောခန္ဓာမပြဘူးလားပြသလားအဲ့ဒီသဘောခန္ဓာကိုဉာဏ်ဝယ်မှာကိမ့်ပြီးတော့ဝိပဿနာဉာဏ်နဲ့ရှုလိုက်တော့ကဲမြဲတာတွေ့တာလားမမြဲတာတွေ့တာလားမမြဲတာကအနိစ္စချမ်းသာတာတွေ့တာလားဆင်းရဲတာတွေ့တာလားဆင်းရဲတာကကိုယ်ပိုင်တာတွေ့တာလားကိုယ်မပိုင်တာတွေ့တာလားကိုယ်ပိုင်တဲ့သဘောတရားကတခြားသဘောလားအနတ္တသဘောလားအနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားယင်ဝံမှာကိမ့်ပြီးတော့ဝိပဿနာဉာဏ်နဲ့ရှုလဲရှုလိုက်ရောဟာဒီသုံးနံပါတ်ကွက်ကတဏှာမချုပ်ဘူးလားချုပ်သလားတဏှာချုပ်တော့ဥပါဒံလဲချုပ်တယ်ဥပါဒံချုပ်တော့ကာမဘဝလဲကာမဘဝချုပ်တော့ဇာတိလဲဇာတိချုပ်တော့ဇရာမရဏလဲဇရာမရဏချုပ်တော့အာတဝတရားတွေလဲမချုပ်ဘူးလားချုပ်သလားအာတဝတွေခြုံငင်းရုပ်သိမ်းသွားပြီဆိုရင်နောင်ဘဝနောက်ခန္ဓာရပါအောင်မလားနောင်ဘဝနောင်ခန္ဓာမရဘူးဆိုလို့ရှိရင်တခြားပြောတာလားနိဗ္ဗာန်ပြောတာလားဒါဆိုရင်နောင်ဘဝနောင်ခန္ဓာတပိတော်တို့မရကြမှာဘူးဆိုလို့ရှိရင်တဲ့ခမိတော်မေတော်ကြီးတို့ရဲ့ဖြစ်နေတဲ့အတွင်းအစ္ဆဒတဏ္ဍာမှာဖြစ်နေတဲ့ကိလေသာကိုမတတ်ရမလားတတ်ရမလားအတွင်းအစ္ဆဒတဏ္ဍာမှာဖြစ်နေတဲ့ကိလေသာတရားကိုလည်းတတ်ရမယ်တဏှာဆိုတဲ့သဘောတရားကိုလည်းပဲတတ်ရမယ်အပြင်ဘာဟိတတဏ္ဍာမှာဖြစ်ပေါ်နေတဲ့ဝတ္ထုကာမတရားဆိုတဲ့သဘောတရားတွေကိုလည်းမတတ်ရမလားတတ်ရမလားဒါဆိုရင်တွေ့တိုင်းမြင်တိုင်းကြားတိုင်းထီတိုင်းသိတိုင်းဆိုတဲ့သဘောတရားတွေကိုဉာဏ်ဝဲကိမ့်ပြီးတော့ဉာဏ်တည်းဟူသောလက်နဲ့တွေနဲ့ဖြိုးကွင်းလိုက်တဲ့အခါမှာခမိတော်မေတော်ယန္တုဆိုတဲ့ကိလေသာတွေမချုပ်မလားချုပ်မလားဟောကိလေသာတွေချုပ်ပါလိမ့်မယ်တဲ့အခုကိလေသာတွေရှိပင်ရှိညံ့တော့လည်းပဲခမိတော်မေတော်ကြီးတို့ကဲသားလာယရနာကနေပြီးတော့အမေရိအပရိပေါ်မှာစော်ကားနေတဲ့ဆိုတာတခြားရှိလို့လားကိလေသာရှိလို့လားမပဲလိုက်တော့ဟောမိုက်သွားတာနော်မမိုက်ဘူးလားမိုက်သလားမိုက်သွားတာပဲယူယူပုဂ္ဂိုလ်ဟုတ်ရဲ့လားမဟုတ်ပါဘူးတဲ့ယန္တာပုဂ္ဂိုလ်ကြီးနောက်ဆုံးပြိဋိဘံဆန်တော့လည်းပဲခမီးတော်တရားသူတရားမြတ်တွေရသွားတဲ့ပုဂ္ဂိုလ်ကြီးနောက်ဆုံးခမီးတော်မဲ့တို့အသေးဆုံးနဲ့မသေးရဘူးလားသေးရသလားဩအသေးဆုံးနဲ့သေးရတယ်ဆိုတာအတိတ်ဘဝခန္ဓာအဆက်ဆက်ကခမီးတော်မဲ့တော်ကြီးတို့ကိလေသာတွေရှိခဲ့လို့ရှိဘူးလားရှိသလားကိုဟောသူနာသူနဥသားတို့ကလည်းရင်ဝင်မှာတခြားတရားတွေရှိတယ်လားကိလေသာတရားတွေရှိတာလားကဲအဲ့ဒီကိလေသာတွေငြိမ်းဖို့ရတဲ့ဘာကိန်းရမယ်တရားကိန်းရမယ်ဘာကိန်းရမယ်ကတရားကိန်းမယ်တရားကိန်းတော့ခမီးတော်မယ်တော့ကဲတရားကိန်းနဲ့ပုံတရာနည်းနဲ့ရှုကြည့်တော့အနိစ္စဒုက္ခဆိုတဲ့သဘောအနတ္တဆိုတဲ့သဘောတရားတွေမရှိဘူးလားရှိသလားအဲ့ဒီသဘောလည်းရှိလဲရောခမီးတော်မယ်တော့ယူတော့အနိစ္စသဘောကိုသိတော့မာနမချုပ်ဘူးလားချုပ်သလားဒ
ဒုက္ခသဘောကိုသိတော့တဏှာမချုပ်ဘူးလားချုပ်သလားအနတ္တသဘောကိုသိတော့ဒိဋ္ဌိမချုပ်ဘူးလားချုပ်သလားတဏှာမာနဒိဋ္ဌိဆိုတဲ့ပပိစတရားယင်ဝင်မှာမကိန်းဘူးယင်ဝင်မှာမရှိတော့ဘူးဆိုမချမ်းသာဘူးလားချမ်းသာသလားအေးဒါကြောင့်ခမည်းတော်မေတော်ကြီးတို့လည်းပဲချမ်းသာခြင်းနဲ့ဆိုရင်အတွင်းအဇ္ဇတတဏ္ဍမှာဖြစ်တဲ့ဆိုတဲ့ကိလေသာတဏှာတရားလည်းသိရမယ်အပြင်ဘာဟိတတဏ္ဍမှာဖြစ်တဲ့ဝိတုကာမတရားလည်းမသိရမှာလားသိရမှာလားဒါဆိုရင်ဒီနှမျိုးသိရင်မငြိမ်းချမ်းမှာလားငြိမ်းချမ်းမှာလားဒါကြောင့်ဘဝခန္ဓာချမ်းသာဖို့ရန်အတွက်ရှာဖွေနေတဲ့ပုဂ္ဂိုလ်တိုင်းသည်ကာမဘယ်နှမျိုးကိလေသာကာမနဲ့ဝိတုကာမပြန်ပြောပါဦးကိလေသာကာမနဲ့ဝိတုကာမတွေငြိမ်းခြင်းနဲ့ဆိုရင်ဝိပဿနာဉာဏ်ကိန်းရမယ်။ဘာဉာဏ်ကိန်းရမယ်။ဒါဆိုရင်ခမည်းတော်မေတော်ကြီးတို့ခန္ဓာပေါ်မှာအာယုံပြုအလေးထားပြီးတော့ကြည့်လိုက်တော့ခန္ဓာကြီးကဘာသစ္စာသိတယ်မြင်တဲ့ဉာဏ်ကမေဃသစ္စာယင်ဝင်မှာကိန်းတော်သမုဒိယသစ္စာတွေချုပ်သွားပြီ။ဘာတွေချုပ်သွားပြီသမုဒိယသစ္စာတွေယင်ဝင်မှာချုပ်သွားတော့နောက်တခန္ဓာပဋိသန္ဓေရပါဦးမလားနောက်တခန္ဓာပဋိသန္ဓေမနေရတာဒီတခြားလားနိဗ္ဗာန်လားဒါကြောင့်ဩနာတိကင်းတဲ့နိဗ္ဗာန်ချမ်းသာကိုရခြင်းနဲ့လိုချင်တဲ့ဆိုလို့ရှိရင်ယင်ဝင်မှာကိန်းနေတဲ့အတွင်းသဘောတရားတွေနဲ့လောဘဒေါသမောဟဆိုတဲ့သဘောတရားတွေကိုဝိပဿနာဉာဏ်တန်လျက်နဲ့ဖြုတ်ခွင်းပြီးတော့အငြိမ့်တက်တွေခမည်းတော်မေတော်ကြီးတို့ရကြပါစေလို့ဆန္ဒပြုရင်းနဲ့အချိန်စီးပြီးသာတု၃ချိန်ခေါ်တော်ကြရအောင်အလုံးမဲ့ကိုကြီးကျမ်းမာခြင်းစိတ်ဤချမ်းသာခြင်းနဲ့ပြည့်စုံပြီးလင်ဒီဘဝဒီခန္ဓာဒီသာသနာအတွင်းမှာပဲတရားသူတရားမြတ်တွေရနိုင်တဲ့သူတော်စင်သူတော်ကောင်းတွေဖြစ်ကြပါ